ဒါပေမဲ့ဒွါရနဲ့ထိတာတော့မဟုတ်ဘူးစိတ်နဲ့ထိနေတာဒီမှာက
ဒါဆိုရင်အာယုံနဲ့စိတ်ချရင်ဝီတိမောဟုတ်ပြီနော်ဒါဆိုရင်ဒီနေရာမှာဦးဇင်းတို့ပြောမယ်နှင်းအာယုံဟုတ်ပြီနော်အာယုံတိကိုဘာပြောမလဲစိတ်ဒါဆိုရင်စိတ်နဲ့အာယုံတိတဲ့အခါမှာဖြစ်ပေါ်လာတာဝီတိမောသူ့မှာလည်းအာယုံရှိတယ်ဗျလူကသေသွားတာမဟုတ်ဘူးအိပ်ပျော်တဲ့အချိန်မှာဦးဇင်းတို့အာယုံနေရှိတယ်ပြီးတော့သေခါနေမှာအာယုံနေရှိတယ်ဘာလို့ဆိုရင် ကံကံမနိမေကတိမေတေကံနေကံမနိမေသုံးတိမေဘယ်လိုဖြစ်လာလဲဆိုရင်သုံးဒါလည်းဝိသေယပေါ်တိပဲဒါလည်းဝိသေယပေါ်တိပဲဒါပေမဲ့ဒါကဝိသေယဝိသေယပေါ်တိဒါကဝိသေယပေါ်တိအဲ့ဆိုရင်သူကမေကုံးတွေအများကြီးထွက်လာနိုင်မယ်နံပါတ်1သူမေးနိုင်တာကဝိသေယပေါ်တိဘယ်လိုမျိုးလဲဆိုရင်ဝိသေယပေါ်တိဘယ်လိုမျိုးဝိတိဝိတိမို့သူ ပြောဘူးနော်အဲ့ဆိုရင်ဝိသေယပုဒ်ကိုမပြောလဲ၃မျိုးအဲ့ဒါကိုဒွါရအလိုက်လို့ပြောမယ်ဒါကပင်စဒွါရဒါကပင်စဒွါရဒါကဒွါရဝိမောဟုတ်မလားဒွါရဝိမောဒွါရအလိုက်ခွဲပြပါပြောလို့ရတယ်ပြီးတော့ပင်စဒွါရမှာဖြစ်နေတဲ့ဝိသေယပုဒ်တိသိတယ်မေးလဲရတာပဲဒါကြောင့်ရိုးရိုးရှင်းရှင်းလေးမှတ်ထားမယ်ဆိုဝိသေယပုဒ်တိလို့ပြောလိုက်ရင်၉မျိုး ဝီတီဝီတီဘောဒီကဆောင်းမျိုးဝီတီမောဝီတီဘောဒီကဒါဆိုဒွါရအလိုက်ဆိုရင်ပင်စဒွါရက၄နော်ဒွါရကနှစ်ဒွါရကဟုတ်ကအဲ့ဒါမေးခွန်းတွေပဲဒီ၆ခုကိုလည်းမေးရတယ်နော်ဒီ၆ခုကိုတန်းစီမှတ်ထားမေးဖူးတယ်မေးဖူးတယ်ဟုတ်တယ်မလားဝီတီပိုင်းမှာပြတဲ့မာတိကအစင်ဒီ၆ခုကိုမေးရတယ် ဟုတ်တယ်မလားအဲ့ဆိုတော့ဦးဇင်းတို့အကျဉ်းစားရပါပြီအဲ့ဒီအကျဉ်းစားရတဲ့ထက်မှာစေရဖြစ်စဉ်ဝီတိကိုပြတဲ့အချိန်မှာဒီတန်သွားကြည့်လို့မရဘူးဝီတိယပေါ်တိထင်ရှားတာမထင်ရှားတာလည်းကြည့်ပါအဲ့ဒါမှအဖြေကပေါ်တယ်အဲ့ဆိုနှစ်ခုပဲပြောစရာရှိတယ်ဘာပိုက်မို့လို့လဲဝီတိပိုက်မို့လို့ဒါဆိုဒွါရမို့ကြောင့်ပြောစရာမို့လားမလိုဘူးအဲ့ဒါတိုင်းပါလိမ့်မယ်အဲ့ဆိုရင်ပင်စဒွါရနဲ့
အဲ့ဆိုအဲ့ဒါလေးကိုဆိုလို့လက်ကြည့်မယ်ရပြီနော်ဒါဆိုရင်ဒါဆိုရင်ရပြီဆိုရင်ဆိုဆက်သွားမယ်ဆက်သွားတဲ့နေရာမှာသူပြောတဲ့အတိုင်းပဲ we t ဆိုတဲ့နေဥစဉ် we t ကိုပြောရမှာ we t ဆိုတော့ပေါင်းတယ်ပဲပေါ်လာပြီလေဘာလဲ we t နံပါတ်5မှာအဲ့တော့ we t ကိုဥစဉ်ပြောမယ်ဆိုရင်ဘာနဲ့ပြောမှာလဲ we t ရပေါ်တယ်ပြောရမှာအဲ့ဒါမဟုတ်ဆိုတော့ထင်ရှားသလားမထင်ရှားဘူးလားဆိုတာသိရတယ်အဲ့ဆိုတော့ we t ကဥစဉ်တော့2မျိုးလဲရှိတယ်ဗျာပင်စာဒွာရဝီချိနဲ့မနောဒွာရပင်စာဒွာရနဲ့မနောဒွာရဒါဆိုရင်ပင်စာဒွာရဝုစနေကြီးကြည့်မှာပေါ့ပင်စာဒွာရဆိုတဲ့အတိုင်းငါးဒွာရပဲထုတ်စကုသောတာကာနာဇေဝကာယသူပြောပြီးသားအဲ့ဆိုရင်အာယောကလူပါတတကာနာဘရသဖောထပါမယ်ထုတ်မှာပေါ့ဝတ္ထုဆိုရင်စကုဝတ္ထုသောတာဝတ္ထုကာနာဝတ္ထုဇေဝတ္ထုကာယဝတ္ထုပြီးတော့ဝီချိဆိုရင်စကုဒွာရဝီချိသောတာဒွာရဝီချိဝိညာဉ်ဆိုရင်စကုဝိညာဉ်သောတာဝိညာဉ်ဝိဒ ్య ဘောဓိဆိုရင်ဘယ်လိုမျိုးပဲလဲသူကဝိဒ ్య ဘောဓိကလေးမျိုးပဲအေးအဲ့ဒီတန်ဆိုတော့ဟုတ်ပြီနော်ဝိဒ ్య ဘောဓိလေးမျိုးကိုဝိတိချဖို့ဆိုတော့လိုအပ်လာတယ်ဒီနေ့ထားလို့မရဘူးဆိုတော့ဝိတိကိုဗျအဲ့ဆိုဆိုဆောင်းလို့ရှိတယ်အတိမံစကြလုံးမံပြောတာဒီဟာအစားဘိုးတိုင်ကလောဘပရိဒါတစ္ဆေအာဟိသမာဟိလောဘိပရိဒါသူပြောပြီးသားသူကဘယ်လိုမျိုးပဲလဲလေးမျိုးဥစဉ်လိုက်မယ်အတိမဟံတစ်ချက်လို့ဒါဆိုရင်တစ်ချက်အဲ့ဒါပါလေအတိမဟံကဟုတ်ပြီနော်အတိမန္တပြီးတော့မဟံဆိုရင်နေတော့အဲ့ဆိုရင်မဟံကဟုတ်ရမလားပြီးတော့ဒီပါစာကိုတက်ပါဟုတ်ပြီလောကပရိဒတ်ပြီးတော့စေစေစေအာဒီသမာဓိတိတိပရိဒတ်သူဘယ်နည်းမျိုးပြောတာလဲတိတိဒါပဲအဲ့ဆိုရင်အဲ့ဒါကိုဝီချီချတဲ့နေရာမှာဒီပုံနဲ့လည်းရတယ်တိတိဆိုတာဘာရဲ့ကိုယ်စားပြုစဉ်တိတိအဲ့ဆိုရင်တိလို့မှတ်ထားရပြီဒါဆိုနှစ်ဆိုရင်နှစ်တိပေါ့သုံးတိလေးတိ
ဒါဆိုရင်သူတီတွေကိုသိဖို့အတွက်ဦးဇင်းတို့ကသူ့အသက်ကိုပြန်ဖမ်းကြရတယ်။အသက်မသိဘဲနဲ့သူ့ကိုအသက်ဆက်ပြီးဖို့မဖြစ်နိုင်ဘူး။အသက်ကိုကြည့်တဲ့နေရာမှာတစ်ချက်ပဲကြည့်လိုက်အတိမန္တကိုတစ်ချက်ကြည့်လိုက်တာအဖြစ်အကုန်ဖတ်တယ်။အဲဆိုရင်ဘာစမယ်ဆိုတော့သူကတစ်ချက်ပြောရမလား။တိဒါဘောင်းဝေဘာသနာဝေဘောစေတာပြန်သာတော်ဝေစံသဘောရင်းသမေဆိုင်တိဒါကဘုရောသောတိအဲဘောတိတော်မြတ်တော်ဇောအားချေရမှာမတူဘူးနော်ဦးဇင်းတို့ကိစ္စအသင်္ကာအမှပြောခဲ့တဲ့ပုံစံပဲဒါမှမဟုတ်ဇောတရားပြောလို့ရတယ်ဒီမှာဇောတရားပြောလို့လည်းမြတ်တော်ဇောအမေချင်းတရားရောအချင်းအဲ့တော့သူအသက်ကိုတွေ့လို့ရမှာအသက်တွေ့တာဦးဇင်းတို့ကတည်တည်သားမို့လို့လိုလိုဘူးပဲထားလိုက်မယ်တခါအောင်မှာ1 2တော့မယ်အဲ့ဆိုဒီမှာအသက်ကိုတွေ့မယ်1 2တော့ဥပ္ပတိပဲဟုတ်ပြီ1 2တော့ဥပ္ပတိပဲအဲ့တော့အားလုံးတွေ့ကြည့်လိုက်ရင်စုစုပေါင်း58ရှိတယ်ဒါအသေးဒါနဲ့အဲ့ဒါကအားလုံးပေါင်းရင်ရုပ်သက်ဆိုတဲ့ဒီပဲရတယ်စိတ်သက်ကတလုံးဒီစိတ်သက်ဒါဆိုရင်ဥပ္ပတိပင်သုံးခုပြီးတာနဲ့စိတ်သက်တစ်ခုပြီးသွားပြီ။ဒါဆိုစိတ်သက်ကခဏတစ်ချက်ခဏငဲလာခဏကြည့်လာခဏကြည့်စိတ်ခဏနဲ့သုံးတော့ရပြီအဲ့ဆိုဆိုလို့သူ့အသက်ကိုမေးမယ်ဆိုရင်ပြောလို့ရတယ်။ဒါဆိုရင်ရုပ်သက်ကိုကြည့်မယ်ဆိုတော့အကြီးဘယ်နှချက်ရှိ18ချက်ရှိကြည့်လိုက်မယုံရင်18ချက်ရှိတယ်။ဒါပေမဲ့18ချက်ဆိုတဲ့ပုံစံတစ်ခုဦးဇင်းခွဲထုတ်ပြရတယ်။ဘာကြောင့်ဆိုတော့ဒီမှာ1 2 3အဲ့ဒီတင်းတင်းသုံးကိုင်းမှာပြရမှာစိမ့်မှာလည်းပဲဥပ္ပတိပင်တင်းတင်းသုံးရှိရှိသလိုရုပ်မှာလည်းပဲဥပ္ပတိပင်တင်းတင်းသုံးရှိရမယ်ဒါဆိုရင်ဘာတက်လဲဘာနှင်းလဲဘာသုံးလဲဥစ္စာကြည့်ရမယ်ဒီမှာလည်း1 2 3ရှိရမယ်ဒီတိုင်းကြီးပဲအားလုံးစုပေါင်း58အဲ့ဒီ58ကိုခွဲပေးရတယ်အသက်တွေကမမှန်ဘူးမမှန်တဲ့ဥစ္စာတို့ပထမဆုံးလာမှာက1နောက်ဆုံးလာမှာက3အဲ့ဒါလည်းမရှိရပါဘူး။ပြီးပြီ။အဲ့ဒါ1 2 3ပဲ။နောက်အသက်ကိုပြန်ချက်ကြည့်ရတယ်။သူ58ရှိတဲ့ထက်မှာပထမဆုံးယူလိုက်တာက1ဒါဆိုရင်ဥပ္ပတ်အတိတ်ဝင်ရဲ့ဥပ္ပတ်ဒီဘာရဲ့ဥပ္ပတ်ရုပ်ရဲ့ဥပ္ပတ်ပြီးတော့ဒုတိယတရားရဲ့ပင်ပင်ရုပ်ရဲ့ပင်ကြံတဲ့50နဲ့ကိုအောင်နှင်းဆိုရင်ချီပဲလေတင်းဆိုရင်ဥပ္ပတ်နှင်းဆိုရင်ချီသုံးဆိုရင်ဘင်းဒါဆိုရင်လွယ်လွယ်လေးပဲမေးလိုက်မယ်မေးရတယ်ဒါပထမဆုံးအသက်ဘယ်လောက်ရှိသလဲအသက်မှာရုပ်နဲ့တစ်ခုခွဲပြီးမေးလိုက်မယ်အထူးကရုပ်ကိုမေးမှာပဲရုပ်အသက်ကိုတွက်ပြမှာဆိုရင်တာမန်ဒီနဲ့ကြည့်မယ်ဆိုရင်ရိုးရိုးလို့ပြောရင်တမျိုးတော့ထပ်ရှိသေးတယ်ဝိညာဉ်ရုပ်မရှိဘူးလားဝိကာရအဲ့အရာရှိသေးတယ်ဒါခဏထားလိုက်အောင်ယူယူရုပ်တွေကိုလည်းတွေ့လိုက်တဲ့အခါမှာသူ့ရဲ့အသက်က58အကြီးက70အကြီး70မှာခွဲစရာမရှိဘူးသူအလုံးလိုက်ပေါင်းမှတစ်သက်ဒါပေမဲ့အသေးနဲ့ကြည့်လိုက်တော့မရတော့ဘူးသူကအကုန်လုံးပေါင်းမှတစ်သက်ဆိုတော့အဲ့တစ်သက်ကိုဖွက်ပြရတယ်ဒါကြောင့်ဒီတော့ဝင်ဥပ္ပတိယုတ်ဤဥပ္ပတ်ဒုတိယဓာရုံရဲ့ဘင်းဒီယုတ်ဤဘင်းကျန်တဲ့ဘယ်လိုဣဒဘုံရဲ့ခြေမှာဒုတိယတာဘယ်လိုခြေကနလာနှစ်ပဲနှစ်နှစ်ပဲပြရမယ်စုစုပေါင်း49ချက်ဒီရုပ်ရဲ့ခြေဒါဆိုရင်ဘာရဲ့ရုပ်ရဲ့ခြေလဲလို့သိကျင်တယ်ဆိုရင်မရတဲ့ရုပ်ကိုပြန်ထုတ်ကြရတယ်ဝိညာဉ်ရုပ်နှစ်ပါးနဲ့ပြီးတော့လက္ခဏာရုပ်၄ပါးအဲ့ဆိုလက္ခဏာရုပ်၄ပါးကိုဦးဇင်းသိရမယ်ဒုတိယဆင့်မှာကျော်ပြီးလဲသိရမယ်လက္ခဏာ၄ပါးကဥပါစေယတန်တတိသုဝါဒာအိသာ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 ကြည့်မယ်သူပြောတဲ့တိုင်းပဲလက်လုပ်ပါဘီးဒီမှာကတော်လွဲခေါ်တာမဟုတ်ဘူးပြအဲ့ဒီတိုင်းသိဖို့လိုတယ်ဒါဆိုရင်လက္ခဏာလက္ခဏာကဥပါစေယပြီးတော့တန်တတိသုဝါဒာအိသာသာဒါဆိုရင်ခက်မဲ့1 2 3ပဲဥပတ်ခင်းပင်ပဲဗျာဒါဆိုရင်ဥပ္ပတိပဲလို့လွယ်လွယ်လေးရဲ့ဥဖက်ကပေါက်ထက်လိုက်တိကပါလေသုံးကပါလေဒီတော့ဘုံရဲ့ဥပ္ပတိဥပ္ပဆရာတန်တတိရဲ့ဥပ္ပဘက်ပေါ့ခဏလာချက်ကြည့်လိုက်ဒါဆိုရင်အနိစ္စတာကဒုတိယတော်ရဲ့ဘင်းဒီနိစ္စတာနှိမ့်မကြဘူးလား
ကနတ်ဒီလာ49ကျန်တဲ့49ချက်ဘယ်နေစားတာလဲဒီတရားကိုရင်ဒီမှာဒီရတာရဲ့ဒီ49ချက်ဒီစရတာရဲ့မေးလို့ကောင်းတယ်တယောက်ဆိုတာနောက်ထပ်ကျန်သေးတယ်ဝိညာဉ်ယုတ်ကာယဝိညာဉ်နဲ့ဝိညာဉ်အဲ့ဒါကစေတစာဧကံဦးဇင်းတို့ယောပိုင်းရောက်ရင်ပြန်သိမယ်စိတ်ကြောက်တာဖြစ်တဲ့အမျိုးအစားကကာယဝိညာဉ်နဲ့ဝိညာဉ်ကိုယ့်ရဲ့လှုပ်ရှားမှုအစံပြုံးမှုတွေစိတ်မပေါ်နဲ့ဖြစ်တာမဟုတ်တဲ့စိတ်ကိုဦးဇင်းတို့သိကြရတယ်အကြည့်ကအကြည့်ကစက်ချက်အသေးကဒါဆိုစိတ်လိုပဲသူဟာအသက်သူလိုပြန်ဘာကြောက်လဲဆိုရင်စေတစာယုတ်ဧကံဖြစ်သောကြောင့်စိတ်ကြောက်တာဖြစ်တဲ့ယုတ်ဒီကစိတ်နဲ့အသက်တူလိုပဲခဏကြီးစေခဏငယ်ဒါဆိုရင်ဒါနဲ့ကိုက်တယ်လားမကိုက်တော့ဘူးဒီမနီယာအသက်ပေါင်းနေပြီနောက်ထပ်အသက်များကြံသေးတယ်ဒါကြောင့်မို့ရုပ်ကိုလူလည်းပြောမယ်ဆိုရင်6လုံးထောက်လိုက်တယ်ဘယ်နှလုံးရဲ့အသက်လဲ22လုံးရဲ့အသက်မသိဘူးလေဘယ်နှလုံးဆိုတာ22လုံးကိုအဲ့လိုသိရဘယ်ရုပ်ဆိုအဲ့လိုသိစရာမလိုတော့ဘူးဒီရုပ်သိရင်ကြံတဲ့ရုပ်တွေပေါ့ရုပ်ပဲရောက်အောင်ဆိုလို့ရုပ်28ပေါ့ပြောလို့ရပါလေရပြီနော်အဲ့ဆိုရင်သူ့အသက်ကိုတွေ့နေသိပြီလားဒါမေကွန်းတွေပဲအခုစားပြီဆိုတာနဲ့မေကွန်းတွေကြီးပဲဝီချီပိတ်မှာတော့မေးလို့တိတ်ကောင်းတယ်မေးစရာတွေကြီးပဲခက်တယ်လို့ထင်တဲ့ပုံပုံတွေကြီးကြသေးတာပေါ့ဒါဒီတော့လွယ်ဦးစင်းစောစီးတင်ပါလားဦးစင်းစောစီးစီးတင်ခဲ့တာပဲဒါလေးကိုဟုတ်တယ်မလားစောစောတင်ခဲ့တာမလားအဲ့ဒီတော့မလုပ်နေရတာဒီတင်တာတူတူပဲသူကရှော့တင်လို့မရဘူးဝီချီပိတ်ကဒီပုံစံတိုင်းကိုတင်ရတယ်ဒါဆိုရင်ဦးစင်းတို့အသက်ရသွားပြီအသက်ကိုရပြီဆိုရင်အဲ့ဒီမှာအသက်နဲ့တွဲနေတဲ့ခုနက2 3ရှိရမလားအဲ့ဒါ1အဒီမှာတစ်ချက်တော့ဒါဆိုရင်နာမည်လေးမဟန်ဆိုရင်2 3အဲ့ဆိုရင်တီတာဘဝင်တီတာဘဝင်ဒီမှာတစ်ချက်ဆိုတာနဲ့သူ့ရဲ့အသက်ကဘယ်လောက်ပဲရှိရမှာလဲ7ပဲရှိရမယ်7ချက်ကိုလို့စက္ကန့်အောင်ရလို့မရဘူးပုံမှန်ချိန်ပါဟုတ်ပြီနော်အဲ့ဆိုစလို့နှလုံးဆိုတာနဲ့ရော့ဖို့ဘာရော့လာမယ်လဲကျွန်တော်မရော့ပါသူကဒဏ္ဍာရီနှလုံးရှိတယ်လေတလုံးရှော့တာနဲ့နှလုံးတိုးတယ်ဒါပေမဲ့ဒဏ္ဍာရီထုံးစားတာနှစ်ချိန်ဖြစ်မှာဘာလို့ဆိုတာကာမဇောကာမတတဝါကာမအာယုံနဲ့ပြည်စုံတဲ့ဒဏ္ဍာရီတစ်ခုတည်းဖြစ်ခွင့်ရှိဘူးဒါဆိုရင်ဒဏ္ဍာရီဖြစ်လို့ရသေးလားဒါဆိုရင်လွယ်လွယ်လေးရဲ့ဒါကပါဆုံးပြီပြီဒါဆိုရင်ပါဆုံးမလဲဆိုတော့ပြောစရာမလိုတော့ဘူးဗျာအဖြေကနှလုံးဖြိုလိုက်လို့တည်းပါဆုံးနေပါလေဆုံးဆုံးနေပါပဲဒါဥစ္စာလို့လွတ်လွတ်ကူကူမှတ်တာအဲ့ဆိုရင်ဇောဆုံးမယ်ဆိုဇောဆုံးတဲ့ဒီတော့ဒီတမဝင်ဒီတမဝင်ပြီးတော့ဝင်သားဆန္ဒအတူတူပဲဗျာဘာကြောင့်ဒါပြောတာဆိုရင်မေးတက်တယ်လေဒါရင်မရှိတဲ့ဝီချီတဲမှာဒီတမဝင်နှစ်ကြိမ်ကြာဒီမှာလေးနှစ်ကြိမ်ဆိုရင်သုံးကြိမ်ဆိုရင်လည်းတူတူပဲ၃ပြင်းဆိုရင်ဘယ်ရောက်မယ်ဆိုရင်ဒါပဲ၁၇ပြင်းရင်ပြီးပြီဗျာပြီးတော့၃၄ကအစား၉တန်းပါအဲ့ဆိုရင်၄တသက်မကြည့်ရဘူးကိုယ်အဆုံးနဲ့ကြည့်ရတယ်အဲ့ဒါမှသူဘာဆုံးလဲဆိုသူသိတယ်အဲ့ဆိုရင်သူကြည့်ကြည့်မယ်၄ကိုစမ်းတယ်ဒီတာဘဝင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 ်ဘယ်ငါဆလနာဘယ်မို့ပစီတာပင်စားတော့တာပဲစမ်းစကိုရင်လာပေးဆိုင်ဒါကဘောတော့တွေ့ကြည့်လိုက်ဒီကြားထဲမှာပဲအရင်တွေ့ကြည့်ဘယ်နှလုံးရှိလဲဆိုတာ1 2 3 4 5 6 6ခုနှစ်လုံးနော်ခုနှစ်လုံးနဲ့6နဲ့ပေါင်းကြအောင်ဘယ်လောက်ရှိနေပြလဲ16တည်တော့ဝင်တစ်လုံးတည်းဆက်ခွန်ပြင်းပြီနောက်ထပ်ရှိသေးမှာများတယ်သူ့မှာအသက်ရှင်ခွင့်မရှိဘူးနောက်ထပ်ကျန်သေးတယ်ဘာရှိတယ်ဇောကျန်သေးတယ်လေဇောကထက်မဲ့ဆိုရင်အသက်ကအရှိထွက်သွားမှာအဲ့အဲ့ဒါကမှဇောရှိသေးလားမရှိတော့ဘူးဗျာအဲ့ဒါဇောမရှိဘူးဇောမရှိဘူးဆိုရင်ဘာကိုချက်ထုတ်မှလဲလွယ်လွယ်လေး18ချက်ပြောင်းမှလည်းဒီလားတိတော့ဝင်၄ချိန်နဲ့စလိုက်အဲ့ဆိုရင်မပြည့်သေးဘူးလားဘာလိုက်ပေးမှလဲဟုတ်လားမပြည့်သေးရင်ဝှထောင်းတာလိုက်သူက18လုံးပြည့်ဖို့ရည်ရည်တယ်ထိတ်ဆုံးမှ၄လုံးရှိရမယ်ပြီးရင်ထဲသွားလိုက်ပြီးတော့ဝှထောင်းဖို့ဘယ်နှချိန်ထဲမှာဆိုတာမသိဘူးဆိုရင်ထဲတာထဲကြည့်လားဆိုပါဦးမင်းလို့ရှိတယ်ဆက်တူတယ်ဆက်တူတယ်ဘယ်လိုရှိလဲအဲ့ဒါရင်ဝှထောထက်ကြည့်မရဘူးလားဆုံးတဲ့ထိထက်ဒါဆိုရင်ဝှထောဆုံးတယ်ဆိုတာ
အဲ့တော့ဝါထမနာဝါရဝါတော့တာနာမည်နဲ့တွဲပြီးမေးတတ်တယ်အတိမဟန္တာယောမိတိပါဝါရတဏ္ဍာဝါရပန္ဒံဝိတိသောဝနာဝါရပရိဒဝိတိဝါထမနာဝါရဝါရဆိုဆုံးတာပြောတာလေဘိုးတော်ဆုံးတာဒါပဲဆိုတော့နောက်ထပ်ကျန်သေးတယ်ဗာလေ၄မဲနေတယ်30လား30တွဲကြည့်ပါဗျာတိတဘုံဝင်30ရှိတာက18ပဲရှိရမှာနောက်ထပ်9လုံးမှထွက်ရတော့ခုနလုံးထွက်မှာဆို30ဆိုဒီမှာ5လုံးထပ်ထွက်တယ်ဟုတ်လားမလား15လုံးရှိရမှာလား15လုံးဆိုတော့ဘယ်နှလုံးနဲ့ကျင်တော့อ่ะနှလုံးနဲ့ကျင်တော့တာအဲ့ဆိုဘလူးလုံးလို့နှလုံးထည့်ကြည့်ပါကဘင်္ဂါစလနာရှိတယ်ဘင်္ဂိုပစိတာရှိတယ်နှလုံးထပ်မယ်ဆိုပြောတာပါဒါဆိုရင်နှလုံးထပ်မယ်ဆိုတဲ့အချိန်မှာဘင်္ဂိုပစိတာရဲ့အာသာချက်တခုရှိတယ်ဘင်္ဂိုပစိတာဖြစ်ရင်ဝိတိဖြစ်ကုန်ဖြစ်တယ်ဒါကြောင့်ဒီမြို့ကြီးပါလားဝီတီဖြစ်လို့ဖြစ်တာဘယ်မှာဆုံးလာလဲဘိုးဘောမှာဆုံးလာတယ်ဒါဆိုရင်ပင်စရောဝေဇာဆက်ဝိညာဉ်သံပြန်ဆက်တယ်နော်ဝိုးထောဆိုဘယ်နှလုံးလာလဲအာလုံးပါကြောင့်လို့ဆိုရင်ဝင်ကိုပစ်စေတာကြောင့်ဒါဆိုလို့လူလာကဘယ်နှလုံးမှာလူလာလဲနှလုံးပဲဟုတ်ပြီဦးဆုံးအာနာပါနာနဲ့ဗျာဝင်ကစရတာဝင်ကိုပစ်စေတာဖြစ်ပြီလေနှလုံးပြေးသွားတယ်ဒါမဲ့ဝင်ကိုပစ်စေတာကြောင့်ဘိုင်းပူလာတယ်အငါလုံးထပ်ပို့လာတယ်ဖြစ်နိုင်ပါမလားမဖြစ်နိုင်အဲ့ဆိုဝင်ကိုစေတာလုံးဝမရဘူးဒါမပြည့်လားဆိုတော့မပြည့်ပါဘူးထပ်ပေါ့ဘာထပ်မှာလဲဝင်ကိုစေဝင်လာစလနာလည်းထည့်တည်တာဝင်ကြဝင်လာစလနာလည်းထည့်တယ်ဒါဆိုသူကဝီတီမော်တယ်ဝီတီဝီတီဆိုတာကဘာပြောလာလဲဒီမဲ့ပင်သာတော်ဝင်စံဒါဒီအုပ်စုဝီတီခေါ်တယ်ဒါကဘာလဲဘဝင်ဘဝင်ဆိုရင်ဝီတီမော်ဒါမဲ့သူဝီတီတော့မပြောရမလားဝီတီမဟုတ်တဲ့ဝီတီဆိုလိုတာကဝီတီမဟုတ်လုံးဝမထင်ရတတိယအဲ့ဒီမေကုံးမျိုးလိုင်းပွားမှာဝီတီမဟုတ်တဲ့ဝီတီတဲ့ကတဝီတီများဝီတီချပြပါမယ်ဝီတီထက်နေတဲ့ကဟာခေါင်းကြီးပြသွားဝီတီဘက်ကဝီတီမဟုတ်တဲ့ဝီတီကိုဝီတီချပြန်ဆိုဘာပြောရလဲဘာပြောရလဲအတေးပြေးတာတော့သူမေးခွန်းရှိရလေသူကရှိတာကဘယ်နဲ့ဝီတီရှိပြန်ကြည့်တာလေဒီမှာဆိုရင်တေးဒီမှာနှစ်သုံးဆိုတော့နှစ်ပြီးတော့လေးကနေတော့ဘယ်လိုဝီတီလဲ6ဝီတီဒါက6ဝီတီအဲ့ဆို6ဝီတီ6ဝီတီဆိုရင်ရေးစမ်းမလို့လေတစ်ခုများရေးများပါဆိုစိုက်တာကိုရေးအကုန်မှန်တယ်6ဝီတီလေ6ခုနဲ့စိုက်တာရေးလေအစားရေးမယ်ဆုံးရမျိုးတော့မဟုတ်ဘူးမှန်ဖို့ရေးကြည့်တယ်ဒီဝီတီပန်40ရေးပဲဒါကြောင့်ဝီတီပန်30မတန်ဘူးตัวเมียเนี่ยได้เลยอันตรายมากเลยเข้าล่ะมั้ยล่ะยับล่ะวิธีเป็นเนี่ยมั้ยละอบิวซาอยู่ด้วยเจอล่ะหมอกูอยู่ด้วยล่ะ35เข้าล่ะมั้ยล่ะอบิวซานี่เนี่ยมีอยู่อติมันดามันดาปริดาอติปริดาไม่อยากจะจ้องชื่อไม่อยากรู้ทีฉะมันดิပါဆုံးတယ်လဲဆိုရင်တရားဆုံးတယ်ဇောဆုံးတယ်ဘုသောဆုံးတယ်ဝင်ကားဆုံးတာဘုံဆုံးတယ်အဲဘုံဆုံးတဲ့ဝိတိကိုမောကဝါရမောကကအလကားဝိတိမဟုတ်ဘူးတဲ့ဟုတ်တယ်မလားရတယ်နော်အဲဆိုရင်အသက်လည်းတည်သွားပြီဝိတိလည်းတည်သွားပြီဟာကြံသိတော့ပြောင်းလဲရပါမှာလဲဆိုရင်အပေတော့ပါဆက်ကိုဝင်နေပါဘာဖြစ်လာလဲသောတာအဲ့ဒါစက်ခုက15ဆိုသောတာလဲ15ဘာနာ15ဇေဝ15ခါ15ဆိုတော့15ဘာလီ15လူပြားမှာ40ဖြစ်တဲ့ပင်စားတော်ရဝီတီပေါင်15 40ဖြစ်နေတာဒါပေမဲ့ဝီတီမဟုတ်တဲ့ဝီတီဖြစ်သလားဆိုဖြစ်ချင်တယ်ဖြစ်မှာပေါ့မဖြစ်လို့ပြောလို့ပဲရမလဲဒါကြောက်ဘူးအဲ့ရလို့ဖူးတယ်လို့ရှိသိမှာပါထတယ်ကိုထားမှန်းမသိတဲ့လူရှိတယ်ထားတာကိုသူများမြင်တယ်ထားပြအိပ်သွားတယ်မရှိတော့ရှိတယ်အရင်ကိုအိတ်ချင်တဲ့ပုံကိုယ်တွေအဲ့ရထားတဲ့ခါမှာ no man မသိဘူးဒါပေမဲ့ no တော့ no လို့ဆိုတော့ထားလာတာပြောတာတိတော့ကိုထားတယ်ပြောတာဒါပေမဲ့သူသိလိုက်လားဆိုတော့မသိဘူးမသိဘူးဆိုရင်ဝီတီမဖြစ်ဘူးဒါဆိုဥစ္စာတော့ဖြစ်နိုင်လို့ဖြစ်နိုင်မှာပေါ့ဥစ္စာတော့သာမသိတာဒါပေမဲ့ဥစ္စာတော့မဖြစ်ဆိုတော့မှတချို့တွေမှာဖြစ်နိုင်တယ်လေဒါကြောင့်မို့လူတယောက်မှာဖြစ်နေတဲ့ဝီတီပြောတာလေစာပြေရှင်မှာဖြစ်တဲ့ဝီတီပြောတာမှာမဟုတ်တာစာပြေရှင်မှာဖြစ်တဲ့ဝီတီဆိုပစ္စည်းလည်းမဖြစ်ပါနားလည်းမဖြစ်ဘူးသွားပြီးဘာမှမဖြစ်ဘူးရပြီတော့အဲ့ဆိုရင်85ဝီတီရှိတယ်
ကြိုက်တဲ့ဝီထီကိုဝီထီချခိုင်းဒါပေမဲ့အဲ့ဒီမှာတတိပြောတော့ထားသူကစက်ခူလာသောတာလာဂန္ဓာလာဇေဝလာကာလာအဲ့ဒါတော့တိထားဘယ်နေရာပြောင်းလဲဆိုရင်စက်ခူဝိညာဉ်နေရာမှာပြောင်းအောင်ပါဗျာခဏကြာအောင်ငါတို့ရတဲ့အတိုင်းဖုံးရတင်တာစက်ခွဲတင်တယ်စက်ခွဲရေးတယ်မိသားကတရားကိုနားတဲ့ပုဂ္ဂိုလ်တရားမှဖြစ်နိုင်တဲ့ဝီထီကိုမေးရင်အဲ့ဆိုရင်အဲ့မှာအောက်ကဟိုက်ဖြစ်နေပါလားတရားနာနေတယ်ဆိုမှတော့ဘာပဲဖြစ်ရမှာလဲဝီထီပဲပြန်မယ်ဇောဖြစ်ခွင့်ရှိမရှိရှိရတော့တရားနာနေမှာဇောဖြစ်တာအဲ့ဆိုရင်သူမှာအတိမန္တနဲ့မန္တနှစ်ခုပဲဘာကြောင့်ဆိုတခါကျရင်ပြန်စဉ်းစားလို့မရဘူးဆိုရင်မန္တပြန်စဉ်းစားလို့ရရင်ဒါပဲလေတော့တော့မလားရမယ်နော်ဒါသူဘယ်လိုပဲမေးမေးပါစားတာပဲမေးတော့တာပဲမေးမေးပိစာမရှိဘူးဒါဆိုဝီထီထဲမှာပင်စားတော်တာဝီထီပြီးသွားပြီပြီးပြီဒါပဲပင်စားတော်တာဝီထီမှာဒါပဲကုန်ပြီသူ့မှာမေးစရာကတက်တန်းပြီးတော့အခုရေအတွက်အဲ့ဆိုရင်အဲ့ဒီပင်စားတော်ဝီထီဦးစင်တို့အချင်းချုံတာရှိသေးတယ်တမင်ညာဝိဒေတာဝိထာနာတမင်ညာဆိုတာကတလုံးချင်းစီကိုပြောတာဝိဒေတာဆိုတာကရှိသေးညာကိုထုတ်ခိုင်းတာဝိထာရဆိုတာကရေထဲမှာရှိနေတဲ့စိတ်တွေကိုရေခိုင်းတာအဲ့ဒါဆိုငါးဝိထီကိုပြန်ပေါင်းပါတော့တဝိထီစီမှာလည်းပဲရှိတယ်ငါးဝိထီပေါင်းလည်းပဲရှိတယ်ဒါဆိုဆိုတော့နံပါတ်1တဝိထီစီကိုရေးကြည့်မယ်ဘယ်တော့မေးနိုင်တဲ့မြောက်ကိုအကုန်လည်းကြည့်ရတာမေးမှာကသာသိရင်လေဒီလူတွေကိုဒီလိုကြီးရိုက်ပြပြနေတော့ခေါ်ပြီးတော့ပြောလိုက်ပါအဲ့မှာဘယ်သူမှမသိပါလေမောထမလားဘောဇင်ဒီလိုသာပြရင်ဘုံမသိနေပါဘောဒါကြောင့်ဘုံမဲ့စာမေးဝဲဖြေမဲ့လူတွေလင်ကျင်ကဲလူရင်းနေဆိုရင်အပင်ရင်ရတဲ့လူစီကိုသွားဟုတ်တယ်လေတားရိုက်ကြည့်တွေ့ရတာသင်ပေးမလားပင်ရင်ရတဲ့လူကဘယ်သင်လဲဘုံမဲ့ပြစားကြီးတော်တယ်မလားအဲ့ဆိုတော့ကြည့်မယ်ဘာလာလဲဆိုရင်သာမင်းရရဲ့ပြီးတော့ဝိသေသရဲ့ပြီးတော့ဝိထာရရဲ့မသိရင်ဝိထာရဆိုဘာမိတာစိတ်ဒါကရှင်းတဲ့မြဒါကအကျဉ်းဆုံးအဲ့ဆိုတော့အဲ့တော့ဦးဇင်းတို့မသိဘူးဘာပြောမှမသိဘူးခေစားမရှိဘူးသူပြောတာဝိထီပြောရင်ပါလေတိတာမဝင်ဝင်သွားသလားငါဝင်ဖို့ပြစ်စင်တာပြင်သာတော့ပြင်ဆိုင်စကိုရင်ငါပြင်ဆိုင်ငါပြင်တာဘောတော့ဘောကဝိထီသူပြောတာဝိထီပဲပြောတာနော်ဝိထီပဲပြောရင်ဒါစဉ်းစားရလို့လားမလို့ဘူးဝိထီမဟုတ်ကောင်းတဲ့ထက်ကိုမထက်နဲ့ဒီအကြောင်းကိုပြောမယ်တပိုင်းနဲ့သူပြောမှာနောက်တပိုင်းနဲ့သူပြောမှာအခုပြောမှာကဟိုပိုင်းခင်ဗျို့မရောဘူးဒါဆိုရင်ကြည့်မယ်1 2 3 4 5 6 7 8 2ရာကိုပေါင်းထားတာနော်သံမြင်ရဆိုတာခွဲထားတာပေါ့ဘူးသူရကိုပေါင်းပြစ်တာကိုတာမင်ညခေါ်တယ်အခုဇော9လုံးရှိတာမှန်တယ်ဒါပေမဲ့ဇောဆိုတဲ့နာမည်တူတယ်ပေါင်းလိုက်တစ်လုံးပဲတရားဆိုတဲ့နာမည်တူတယ်ပေါင်းလိုက်တစ်လုံးနဲ့အဲ့ဆိုတော့ဘယ်နှလုံးလဲဟုတ်လားတာမင်ညဝိသေသဆိုတဲ့ရှင်းသိမြောက်ကိုထုတ်ပေးပါတဲ့အဲ့ဆိုတော့ဇောက9ချဲတရားက9ဒီမှာ3ချက်ပြောလိုက်တော့ရှိတာက7ချက်ကျင်ဆိုတော့ဘယ်နှချက်ကျန်လဲ14ချက်ကျန်တယ်ဒါဆိုရင်ဝိထာရစိတ်ကိုကြည့်မယ်ဆိုရင်လွယ်မလေးချားပါကြီးပင်စားတော်ရာဒီသကုဝင်းကြီးနေတံပြဆိုင်နေမန္ဒီရနာဟောဟောတော်ဒီဒီဇောဘီဇာနော်ဒါဆိုရင်ရောဒီစားတာ75ဇောကမ္မဆောင်ဘာဇောပဲဟောက်တယ်ဆက်ပို့တရားရင်ဟော77ဒါမဲ့77အောင်ယူပါလားအဲ့ဒါဘယ်လောက်ရှိမလဲ7စုစုပေါင်းဒီစက်ကုဒွာရာဝိတိဇာစက်ကုဒွာရီကစိတ်ဘောပကိန်ပိုင်းဆိုအဲ့ဒါပြောတာဗျာပရမစင်ကိုကြည့်တဲ့ပုဂ္ဂိုလ်တယောက်ဒုတိယစင်ကအိပ်ပြေလို့ရတယ်ကြာမှာအိပ်ပြေဟုတ်လားမလားအခုကြည့်လိုက်နေစက်ချောင်းပါလားအဲ့ဒါဘာစိတ်လဲစက်ကုဒွာရီကစိတ်အဲ့ဒါဝိထာရာက46ရှိတယ်သူကဒီတလုံးနဲ့ပြောလို့လေသူကပြောမယ်ပင်စလို့ပြောရင်ဘယ်နှလုံးလဲ50လုံးဖြစ်လာမှာဘောငါးလုံးစင်ဒီတွေ့လားတဆယ်ဖြစ်လာပါတဆယ်ဆိုရင်ဒီမှာ46မှာ44ပဲယူပြီတဆယ်ပေါင်းတော့50အဲ့ဆိုရင်ပင်စာဒွာရဝီထီကိုသံမြညာဝိသေသဝိထာရဆိုဒီကနေ့ဘယ်လိုပဲပါဠိပေါ်လာတယ်ဝိထာရဝိထာရမှာပါပြီပင်စာဒွာရဝီထီမှာမေးနိုင်သမျှပဲ
ဒီထက်ကိုပြေးမေးမယ်မေးကောမရှိတော့ဘူးဦးစင်ပြောရဲတာပေါ့မရှိတော့သူမေးကောထုတ်ပြီးသွားပြီဒီချင်းကဦးစင်တို့သိတာအခုသိတာမှန်ပြီမဲ့ပြင်ခွင့်မရှိတော့ဘူးမေးရအောင်ပြင်စီတယ်ဒါကြီးအောင်ဖုန်းရတွေ့တယ်မမေးရတော့သူသိနေကွာလို့ပြင်လို့မရတော့ဘူးမေးကောထုတ်ပြီးသားဟုတ်တယ်မလားအဲ့ဖုန်းရတဲ့အခုစင်ရင်ခွားရေးမှနေရတာဟုတ်ပြီအဲ့ဆိုရင်ပင်စားတော်တာဝီတီပြီးသွားပြီဘာလာမလဲဆိုရင်မနောဒွါရဝီတိမနောဒွါရဝီတိဆိုရင်မနောဒွါရပဲယူဘာမှပြေးမင်းနဲ့ပင်စားဒွါရမှာကပင်စားဒွါရဝေဇံသံပေဆိုင်ကဏ္ဍနာဝတ်ဖို့ရှိတာလေအဲ့ဒါကြီးလူပြောလို့တော့ဘူးမနောဒွါရမှာစဘာဆောက်လဲဝင်သာနာဝေဘုစီနာဒွါရဝေဇံသောဝေဇံဒွါရဝီတိဒါဆိုရင်ဒီပါကဝင်တဲ့ချက်ရှိတာတော့ဒီမှာဆိုရင်6ချက်ဒါကတည်းဆိုရင်အားလုံး30ချက်ဒါနဲ့စိတ်ကိုကြည့်မယ်ဆိုရင်မနောဒွါရီကစိတ်က6 7 8 9 30ပြင်မလို့ဒီလောက်မှမရတော့ပြင်ရမှာဗျမိခွန်းတွေးပြီးတော့အေးငါရခုတဲ့ဆိုရခုတာပြောတာအဲ့ဒါကရနေတာပြောတာမဟုတ်ဘူးအမြဲတမ်းရနေမှာကိုယ်ကမအမြဲတမ်းကြာနေမှာပုံစံမျိုးမလုံနဲ့ဗျအနည်းဆုံးသင်လိုက်တဲ့အစာလေး21ရက်လောက်တော့ခံဟိုက21ရက်ရှိသေးလားအောင်ဖြစ်ပေါ့ဒီအ3ပဲလောက်တော့ခံလို့ထားပါဗျာဟုတ်တယ်မလားအဲ့ဆိုရင်မနောဒွါရဝိသီကလိုတယ်လေးရဲ့ဝိညာဆရဏဝင်ဝစီလာဘရောဝေဇံဇောခနဲ့ကျေဒရာတူအနှစ်မျိုးရှိတယ်လို့ပြောထားတာလေ1ဝိဘုဒ္ဓ2အဝိဘုဒ္ဓအောက်ကြောင့်သင်ချောင်းဆိုဘာပဲဖြစ်မှာပြီးပြီပေါ့အဲ့ဆိုရင်ဒရာနာမနဝါရနဲ့ဇဝနာမနောဒွါရမှာဇောမဖြစ်ဆိုတာရှိကုန်မရှိဘူးမနောဒွါရကအလုံးလို့ဆိုရင်အိတ်တာပဲမအိတ်ဘူးဆိုရင်သေတာပဲမနောဒွါရမှာအပုတ်မလုပ်ဘူးမနောဒွါရလုံးရင်မတည်ဘူးလို့လိမ်လို့မရဘူးဇောပါဖို့ပါတယ်အသိမထင်ရှားတာပဲရှိတာတိကိုတည်တယ်မောဟအာကောင်းလို့ကမတည်လိုက်ရင်နေမှာဟုတ်တယ်မလားရပြီလားဆိုရင်မနောဒွါရဝိသိဒါဆိုရင်အဲ့ဒီပင်စားဒွါရနဲ့မနောဒွါရကိုပြန်ကြည့်ရတယ်ဘာကြောင့်လဲဆိုရင်ဇောတထားရုံရှိနေလို့အဲ့နှစ်ခုကဖြစ်ခြင်းတိုင်းဖြစ်သလားပြီးတော့လူတိုင်းကဒီပုံစံနဲ့ဖြစ်တာလားဒါဇောတဲ့တရားကိုညှိပြီးမှအဖြစ်တခုထပ်ထွက်ရတယ်ဇောတရားကမညှိဘဲနဲ့အဖြစ်ထုတ်လို့မရသေးဘူးဒါကြောင့်အစစ်စီသွားရတယ်စာမေးပွဲမှာလည်းပဲဒီတိုင်းသွားမှတ်တဲ့နေရာမှာလည်းဒီတိုင်းသွားဒါဆရာဖြစ်သင်တန်းတိတ်နဲ့ဒီလိုပဲလာမှာပဲအပေါ်မသွားနဲ့ဘာလို့ဆိုတော့အပေါ်သွားရင်အမှားတော့သိခက်တယ်ဗျအပေါ်မှတ်တော့မအားထူးတယ်အခုဆိုရင်ပင်စားဒေါ်လာနဲ့မနောဒေါ်လာမှာအတူဆုံးကနှစ်ခုရှိတယ်ဘာလို့ဆိုတော့ဇောနဲ့တရားရောလုံးဝတောင်းလဲမှုမရှိဘူးအဲ့ဆိုဇောနဲ့တရားမှာဖြစ်ခြင်းတိုင်းဖြစ်သလားဆိုမဟုတ်ဘူးဟုတ်တယ်မလားအဲ့ဆိုရင်တရားရုံပေါ်ရင်ညှိရတယ်တရားရုံမှာစောင့်လို့ရှိရမလားပါတယ်လေဣဥပေဣစေကဥပေပြေယသောတာသောင်းတော်တရားသောတိခရီသောတော်မှာပညာဆက်ရှိဇောတော်ဖြစ်ပြီးစတိတရားပေါ်မှာအဲ့တော့ဒီအောင်လေးပတ်သက်ပြောရဲဆိုရဲဘာသောပဲဒီမှာလဲပါမဆောင်ပြီ PBSN အဲ့ဒီဆောင်မရမလားမေးထားလိုက်ဟုတ်တော့လားဆောင်မရအောင်ကိစ္စဖြစ်ဇောနဲ့တောင်မသိရပြီဇောတရားရဲ့ဇောက29ကိုဦးဇင်းတို့သိရမယ်မသိလို့တော့မရဘူးဗျာဟုတ်တော့မလားအာဟုတုစနေအာဟုတုစနေပြီးတော့အာဟုတုမကြော်နဲ့လေအာဟုတုစနေပါတိတော့တေသောမမကုရှေမမရရှေခရီးရှေဟုတ်ပြီနော်ဒါဥစဉ်တော့ခွဲလို့မရသေးဘူးပုဖဲကိုကြည့်ရမှာအဲ့ဆိုဒရာယွန်71ကဘာလဲလို့ဥစဉ်ပြန်ကြည့်ရမယ်ဒရာယွန်71ကဥပုဖဲကတန်တီနေပြီးတော့တောမနာတော့တန်တီစပြီသူပြောခဲ့တဲ့ကဥပုဖဲကသောမနတာဆိုရင်အပြင်တော့ဒီဘက်မှာမကွဲဘူးဥပက္ခသောမနတာဒါနဲ့စိတ်ပိုင်းကြည်မှပြီးတော့ဟာဒီဘက်ရှင်းပါအဲ့ဆိုသူကဥပက္ခသောမနတာပြောဦးခဲကသောလေးဥအဲ့ဆိုသောမနတာသောမနတာပေါ့မယ်အဲ့ဆိုသောမနတာဘယ်နှပါရှိရလဲဟာပါရှိဥပက္ခ6ပါအဲ့ဆိုဒီတိုင်းသွားမှာဒီဘက်ကသောမနတာဆိုဘက်ကသောမနတာခင်ရမှာဘယ်တော့မှဆက်ကြည့်နေဆိုတာမရှိဘူးမရှိဘူးလားဆိုတာရှိတယ်ဟုတ်တယ်မလားအဲ့ဒါကိုဦးဇင်းတို့သိမှအဖြေထွက်တာဒါဆိုဦးဇင်းတို့ကြည့်မယ်မ
မရှိဘူးဆိုတဲ့ချက်ကိုယဉ်ကြည့်ရမှာရှိတာတော့မကြည့်နဲ့ဒါဆိုပွဲမယ်ဟုတ်တော့မလားခုနကပြောခဲ့တဲ့နေမှာဆိုရင်လွယ်လွယ်လေးပဲဘာလဲကြည့်တာလဲဆိုရင်ရဟန္တာနဲ့ကြည့်တယ်ပြီးတော့ဒီတက်မှာဒေါသနှစ်ပါးနဲ့ကြည့်ရတယ်ဒေါသတန်တေရနာရှိမှမရှိတာရှိလားအဲ့တော့ဒေါသနဲ့ပြေးလို့ရလားမရပါဘူး။ဒါဆိုဘာပဲလဲ။ပြီးပြီ။ဥပက္ခဆိုဒေါသကကုသလားအကုသလား။အကုသ။ဒါဆိုသူကဘာနဲ့ဆိုင်တာလဲ။အကုသ။အကုသနဲ့ဆိုင်မှာဘော။ဒီမှာဒါနဲ့ဆိုင်တာ။မဆိုင်ဘူးလေ။ကုသနဲ့တော်ရုပ်လို့နေအဲ့ဆိုလွယ်သွားပြီ။ဒါဆိုရင်သူပြောမယ်။ဒီမှာကိရိယာကိုဖွဲ့ပြီ။လေးလေး။သော။ကုသ။ဟုတ်တယ်မလား။ဒါသူကထူးခြားတဲ့ပုဂ္ဂိုလ်မလို့။ကုသလို့ကိုးကားပြတဲ့ပုဂ္ဂိုလ်မဟုတ်ဘူး။ဘလောက်ပဲကိုကားပြပြပြောင်းနေမှုရှိတာဒေါသဒါကြောင့်ရှင်းတဲ့အဖို့သူပြောတာအရင်ကျန်တဲ့အဖကိစ္စမရှိဘူးဖြစ်မှာပဲတဲ့အဲ့ဒါလည်းသူကသိတတ်ထားလိုက်တယ်ဟုတ်တော့နော်ဤဝေဒနာအင်းစစ်မှာကြည့်ပါလားဥပကရိယာပြောမှာလားကုသိုလ်ပြောတာလားမပြောဘူးဥပကရိယာဒေါသကြောင့်ဒါသာကြည့်ခရစ်တော်နာမလို့ဘာပဲပြောလဲဒီကကရိယာအဲ့ဒါကရိယာပြောကရိယာပေါ့မှာပေါ့ဘာဖြစ်လို့လဲသူပြောင်းနေမှုမရှိဘူးဝိဘက်အမှန်ဇောအမှန်ပုဂ္ဂိုလ်တွေဒါကြောင့်သူ့ကိုပဲဦးဇင်းကပြောရတာဒါဆိုရင်ရောပြောင်းလဲမှုတော့မရှိဘူးအဲဦးဇင်းကဖြစ်တယ်ကျန်တဲ့ဟာဒေါသဖြစ်တဲ့ချိန်မှသာပြောင်းလဲမှုမရှိတာကျန်တဲ့ချိန်မှသာပြောင်းလဲမှုရှိလို့သူ့ကိုခဏထားလိုက်တယ်အဲဆိုရင်ပြောင်းလဲမှုမရှိတဲ့အရာဦးဇင်းကထုတ်မယ်ဒီမှာဒီမှာကဒေါသနဲ့ဒီမှာဥပက္ခ4ပေါင်းတော့6အဲဆိုရင်ဒီကဥပက္ခ60ဥပက္ခဒီဘောဥပက္ခဥပက္ခကောမှာဥပက္ခကြောင့်ပါလေဥပက္ခနဲ့နာနှစ်ပါးပြီးတော့မဟာဥပက္ခလေးပါပေါင်းတော့6ဒါဆိုဒီဝဒနေ့ရစရာလိုသေးလားမလိုဘူးသိရင်ပြောတာမသိရင်တော့ကျက်ထားလိုက်ဒီဝဒနေ့အရင်စက်ကဥပက္ခရိယာတွေ့လားဥပက္ခရိယာဒေါသ6ဟုတ်မလားတခါ6ဒီတဲ့ဒါသူပြောတာကိုသိနေပြီလေပြီးတော့ခရိသောတောင်းပါလေခရိယာသောနာသာ5ပါအဲ့ဒီလိုပဲရန်တာမဟုတ်ဘူးလားကရိယာလေးရန်တာဆိုပြောင်းလဲမှုမရှိဘူးအဲ့ဒါရင်ကောမနာသာဟာပါအဲ့ဆိုဘယ်မှာကောမနာသာဟာပါပြီးပြီဟုတ်တယ်မလားဒါဆိုရင်ဟာဒီလိုပဲတစ်ပါးနဲ့မာကရိယာကောမနာသာ4ပါးပေါင်း5ပါးနောက်မှပါလေစောနောက်မှဒီကတော့မာမျိုးနံပါတ်1ကောမနာသာဒါနံပါတ်2မာဝီပဲကောမနာသာ4ပါးပေါင်းတော့အိုးကြက်တာမှပြန်မှန်းသေးတယ်ပေါ့ဒီဝေဒနဲ့ကြက်တာမလားအခုတိပြီလေဒါစိတ်ပန်းကျင်မှတော့စိတ်ဖြစ်မကျင်တော့မလုံးနဲ့ဗျာစိတ်ပန်းမကျင်လို့တော့လွယ်ဦးမှာဒါစိတ်ပန်းကျင်တဲ့ပုံပုံတွေလက်ဒါဆိုရင်ကျင်တယ်ဘာကျင်လဲရှေ့ရဲ့ဆက်ရှင်ဟုတ်လားမလားဟမ်အခု10ကျင်တာအေးစကားကျမ်းမယ်အဲ့ဆိုဘယ်လောက်ကျမ်း18ကျမ်း18ဟာဖြစ်ကျင်ဟာဖြစ်မှာများပုံမှန်မဟုတ်ဘူးဟုတ်တယ်မလားပြင်ရဆက်ရှိဇွန်အောင်ပြလို့ဆိုတော့တထောင်ဆက်တော့မဖြစ်နိုင်ဘူးအဲ့ဖြစ်တဲ့အတွက်မှန်လားဆိုတော့မမှန်တဲ့အတွက်သူတော့ထပ်တစ်ခုထပ်ပြတယ်ဘာကြောင့်ဆိုတော့လူတိုင်းတော့မဟုတ်ပါဘူးပြိတ္တနေနေတဲ့အခါမှာသောမနတာနဲ့ပြိတ္တနေနေလာတဲ့ပုံပုံတရားတော့ကဖက်ပြီဆိုရင်တထောင်ကြမှာလားမကြနိုင်ဘူးကြလို့မရဘူးဒါပေမဲ့တထောင်မကြဆိုတကူတော့ချပြရမှာအာဒီတဲ့တော့မရဘူးလေသူ့သဘာဝရအဲ့ဆိုရင်နားမကြောင်းအာကံတူကဘဝင်တဲ့ဟုတ်တော့မလားအဲ့ဒါဦးဇင်းတို့ကိုကားလူတွေအတွက်ဟုတ်ပြီနော်ဒါဆိုရင်ပရမသောအချက်ကိုဦးဇင်းတို့မှတ်မိမယ်ထင်တယ်ကရိယာကရိယာကိုပြောနိုင်ဟာတိကဘပါတယ်ပြီးတော့မာကရိယာပါတယ်အဲ့ကရိယာကိုထောက်ပြလိုက်ပြီးတော့ဒေါသကိုထောက်ပြလိုက်အဲ့ဒါနဲ့ကိုင်မကိုင်သိကျင်နေဆိုရင်တရားရုံ17ဘွားကိုခွဲထုတ်လိုက်ဒါတော့မှဥပက္ခသုံးနာသာပါလေပဲအဲ့ဥပက္ခသုံးနာသာလည်းခွဲလိုက်တော့ဥပက္ခ6ပါသုံးနာသာ5ပါအဲ့ဒီတိုင်းသူသွားမှာဟိုဘက်မှာရှိတာကဒေါသ2ပါမာကရိယာဥပက္ခ4ပါပေါင်းတော့6ပါအဲ့ဒီဥပက္ခနဲ့ပဲတွေ့တယ်ပုံစံမတွေ့ပေါင်းလို့မရဘူးအဲ့ဒါကြောင့်ဇောလည်းပဲဥပက္ခဆိုရင်တရားဝင်လည်းပဲဥပက္ခအဲ့ဆိုဇောကသုံးနာသာဆိုရင်တရားဝင်ကသုံးနာသာဒါပေမဲ့ဦးဇင်းတို့မှာရှိတဲ့ဟာတွေရှိတယ်ဖြစ်တတ်တာ။ဒါကြောင့်မို့တရားရုံကိုပြောင်းလဲပေးရတယ်။တရားစစ်စစ်တော့မဟုတ်တော့ဘူး။ဒါကြောင့်သူကနားပဲပြောင်းလိုက်တယ်။အာကံတုကဘော။ဘာကြောင့်လဲဆိုသူမှာစီကံလေးရှိတယ်။သ
ောမနာတာနဲ့ပြည့်စုံနေပြီလေဒေါသဖြစ်တဲ့အခါမှာဇောနောက်တရားယုံကြောက်ခွင့်မရှိဘူး။ဘာကြောင့်လဲဆိုတော့ကြည့်လိုက်သောမနာတာနဲ့သောမနာတာပြည့်စုံနေမှာလားပြည့်စုံနေစိတ်နဲ့ဇောဝဲကြီးကြီးတရားဝဲကြီးကြီးဇောကဘာဆိုဒေါသတရားကဒေါသနောက်လိုက်မယ်ဆိုရင်ဥပ္ပက္ခပြည့်စုံနေနောက်လိုက်မယ်ဆိုရင်သောမနာတာဒါဆိုရင်မွေးတုံးကဥစဉ်တော့သုံးနာသားနဲ့မွေးတဲ့အတွက်ဒေါသဖြစ်တယ်။သုံးနာသားနဲ့ဒေါသကတူလာ။လုံးဝဆန့်ကျင်တယ်။အဲ့ဆိုဘသူ့ကိုသူ့လိုက်ပါလဲ။လိုက်လို့မရဘူး။အဲ့ဆိုသူ့ကိုဖြုတ်ချ။အဲ့ဆိုရင်အာကန်သူကအသက်နေနဲ့အသက်လည်းရမ်းပြီးဝင်လို့မရဘူးဗျာ။ဘာလဲဆိုတော့အရင်ကလေးကြည့်ခဲ့ဖူးတဲ့ကာမအာယုံဒါလေးကိုတော့မှတ်ထားဗျာ။အဲ့ဒါမှပါလို့တော့မရဘူးအရင်ကအလေးချင်းရှိခဲ့မှုမှအလေးချင်းမရှိရင်မရဘူးအဲ့ဒါကြောင့်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တွေဘာကြောင့်ပြေသွားလဲဆိုတော့အရင်ကအလေးချင်းလေးကိုချီးပြီးတော့ဩဒီလိုချင်းသို့မဟုတ်ဒီလိုရဲ့အာနေတဲ့အာသာရဲ့ချီးပြီးတော့ခွင့်နှုတ်တက်သွားလို့ဒေါသပြေတာတခြားကြောင့်မဟုတ်ဘူးအဲ့ဒါဆိုရင်ဥစ္စာကိုကြည့်မယ်သောဏတာနဲ့ပြိဿနေနေတဲ့ပုဂ္ဂိုလ်တွေကဒေါသဖြစ်တဲ့အခါမှာသောဏတာကိုလိုက်ပြီးတော့သောမနတာချလို့ရှိရင်ဒေါသနဲ့ဆက်ဆင်းခြင်းတည်းဟုတ်တယ်မလားဒေါသနောက်လိုက်ပြီးတော့ဥပေက္ခာချမယ်ဆိုရင်မူလပရိသတ်တွေနဲ့ဆက်ဆင်းတဲ့တွေ့အဲ့ဒီချိန်မှာဒါတော့ကြောက်ဖြစ်မရှိတဲ့အခါမှာဒါအဖြေပဲဘာလောက်လဲအာကန္တုကဘုံသူရဲ့အာကန္တုကဘုံဆိုဘာစိတ်ပြောတာလဲဥပေက္ခာပန္နိရဏအဲ့ဥပက္ခပြတဲ့သုံးနာသားနဲ့ဆက်ပြင်းမှာမဟုတ်ဘူးသူပြောတာကအဲ့ဒါအစင်မဟုတ်ဘူးအာကန္တုကဘဝင်ဒါတော့မဟုတ်ဘူးအာကန္တုကနေနဲ့လာတာဒါဆိုဥပက္ခတိုင်းသားစိတ်ကစိတ်ကိုလည်းမေးနိုင်တယ်ဘာစိတ်လဲအာယုံမေးမဲ့ဆိုရင်အရင်ကလေးချင်းခံမှုတဲ့ကာမအာယုံဟုတ်တယ်မလားအဲ့ဒါကိုအပြုတော့ဘာကြပြတာလဲအာကန္တုကဘဝင်အဲ့ဒါသောတာဓမ္မဒါမဲ့ဘယ်သူတွေ့မဲ့လဲသောမနာတာနဲ့ပြိဿတိနေတဲ့ပုဂ္ဂိုလ်တွေ့မဲ့ဥပ္ပခာပြိဿတိနေတဲ့ပုဂ္ဂိုလ်တရားဒေါသဖြစ်တဲ့အခါမှာကြောင်းလဲစရာဥပ္ပခာလည်းပဲဥပ္ပခာလည်းဒေါသလည်းဥပ္ပခာလည်းဆိုတော့ဒီတိုင်းလည်းပြန်ကြားတဲ့ရပြီနော်အဲ့ဒါကဇောနဲ့တရားကိုဖြီးပြီးတာဒါဆိုရင်ပင်စား द्वार နောက် द्वार မှာမရှိတော့ဘူးဗျာဟုတ်တော့မလားတရားကိုမကြောက်ဖြစ်တာဆိုရင်ကာမဇောကာမတတဝကာမရေအဲ့ဒါအဖြေလေဗျာဒါဆိုရင်အပ္ပနာဇောဆိုတဲ့အခါမှာဒါရယရှိသလားလို့မေးစရာမလိုတော့ဘာကြောင့်ဒါရယမရှိတာလဲဒီမှာမမေးဘူးလေဒီမှာဘာကြောင့်ဒါရောင်ကြတာလဲမမေးပဲနဲ့အပ္ပနာဇောကဘာကြောင့်ဒါရောင်မကြတာလဲမင်းအဖြေကတူတူပဲဒါရောင်တို့မြည်စရာကာမဇောကာမတတဝကာမအာရုံရှိမှကြားလေရှိသောကြောင့်အခုကဘာဇောဖြစ်အဘနာဇောဖြစ်နေသောကြောင့်ကြောင့်ဒါပဲလေတကယ်ကနေရပြောင်းနေပြတာပဲတူတူပဲအဖြေကအဲ့ခေါင်းတော်မဆမ်းနေဗျာအဘနာဇောတော့ဘာလို့တောင်းမကြဟောတောင်းကြောင်းမှမကြဘာလို့ကြားခိုင်းတာလဲမလောက်နဲ့ဘာလို့လဲဒရာယောင်းအင်္ဂါလို့ပြောတော့နေသုံးချက်ပြီးမှဒါဆိုရင်ဦးဇင်းတို့ပင်စားတော်တာဝီချီနဲ့မနောတော်တာဝီချီမနောတော်တာဆိုတာကာမကိုပြောတာနော်မရောစင်နဲ့အခုပြောနေတာကာမတိနဲ့နောက်ထပ်လာမယ်အဘနာအဘနာဆိုရင်ဘလောက်လဲသောတာအဲ့ဒီအကြောင်းထပ်ပြောမှာအခုကဥစ္စာ29ပါးအကြောင်းပြောနေတာအပေါ်ပြောတာမဟုတ်ဘူးဒါဆိုရင်ပင်စားတော်လားနောက်တော်လားရပြီလားသိကြလားသိကြောင်းဥစ္စာတော့မှာနောက်တစ်ခါပြန်လဲမလွယ်ဘူးလေအမှန်တိုင်းပြောတာအရင်တစ်ပတ်ဆိုလို့ရှင်းနိုင်ထိုးသွားတယ်ဒီလူတွေဇွဲရှိရှိနဲ့ပင်မရှင်းနိုင်ဆိုပေမဲ့ဒါတနည်းစာလည်းဟုတ်တယ်တသက်စာလည်းဟုတ်တယ်တနည်းစာဆိုတော့ကြာနေပြောတာနောက်တစ်ခါဖတ်ပြရမှာလေတသက်စာလို့ဖြစ်စရာကြားလည်းမကြည့်တော့စေအဲ့ဒါဆိုတသက်စာပါမချစေရပါဘူးလုံးဝမကူနဲ့အာမခံတယ်သင်တဲ့တန်းတာတော့တကယ်ပြောတာမမှားစေရဘူးဒါပေမဲ့အောင်ဖို့ပဲပြောတာနော်ခဏကြာနံပါတ်1မလုံးနဲ့မရဘူးခုံနံပါတ်1ပဲပြင်ပြင်ပါဟုတ်ပြီနော်အဲ့ဆိုရင်ကာမပင်စားဒွါရနဲ့ကာမနောက်တော့ပြီကာမမှာပင်စားဒွါရမှာကာမပဲရှိတာပေါ့နော်ဒါဆိုရင်ဗာပြီးသွားလဲဆိုရင်ကာမဇောဘုစုပြီးသွားတာ။ဒါကြောင့်လဲဆိုရင်အပ္ပနာဇောကျန်နေဗျာ။အပ္ပနာဇောကျန်နေဆိုသူလည်းဝီချီးပဲလေဗျာ။ဝီချီးဆိုတော့ဝီချီးချမှာပေါ့။ဒီနေ့လုံးလုံးမရဘူး။
ူကဝီချင်းပိုင်းယူအဲ့ဆိုသူဝီချင်းဆိုရင်ဘယ်လိုလုပ်လဲအခနာစောလဲဘယ်မှာပဲဖြစ်တာလဲမနှောမှာပဲဖြစ်တယ်မနှောတော့တာပဲကြည့်လိုက်ဝင်ကားဆလနာဝင်ဝစီတာရောဘဆန်ဇောတတားရောဒါမနှောတော့တာဒါပြင်သူပြောတာအပနာပြောတယ်သူပြောတာဦးစင်းလို့ကြည့်မယ်အပနာပြောတော့ဘာအရင်ထုတ်တာလဲမရှိတော့ဘူးဒါဆိုရင်ဇောတွေကဒီတိုင်းဖြစ်လို့ရတာကာမဇောတာပြည်လင်းရဲ့နဲ့အာတကြိမ်တကြိမ်သုံးကြိမ်၄ကြိမ်၅ကြိမ်၆ကြိမ်အဲ့လိုဖြစ်တာအပနာမှာစိမကံမဲ့မဖြစ်ဘူးဝင်လာတဲ့ဇောမှန်တဲ့ကာမတိဟိတ်ဇောပဲသူမဥပ္ပစာရသမာတိဇောပဲဥပ္ပစာသမာတိဇောဆိုတာဇံရဖို့အတွက်ဥပ္ပစာရအနေနဲ့ဥပ္ပစာဆိုတာဇံရတဲ့ပုံကိုယ်တွေအနည်းဆုံးရောက်တဲ့အချိန်မှဖြစ်တဲ့သမာတိဒါဆိုဇောဆိုတဲ့နာမည်မယူဘူးဗျာဒါကြောင့်မျက်နှာလိုက်တာတော့မဟုတ်ဘူးဗျာစိတ်ရဲ့သဘာဝရစိတ်နဲ့မြင်တဲ့ပုံကိုယ်တွေကိုဆက်ဆံတဲ့နေရာမှာပုံစံပြောင်းဆက်ဆံရတာအစင်းနဲ့နေတဲ့ပုံကိုဆက်ဆံနေတဲ့မှာပုံစံပြောင်းစရာကိုမလိုဘူးဇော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 ပဲကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်မှာတော့လောဘတော့အာမောဟဂရုကိုမဆိုင်ဘူးဇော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 သွားတယ်ဒါပေမဲ့အပ္ပနာတက်တဲ့ချိန်မှာလုံးဝပြောင်းပြစ်တယ်နာမည်ပါပြောင်းတာဒီတက်လာလို့မရဘူးဒါကြောင့်မို့မင်းရဲ့မေဘာပဲဖြစ်ဖြစ်လက်ပတ်နဲ့လာတယ်ပဲပတ်ပတ်ပြီးခွာကိုသွားတယ်မရဘူးအဲ့ဒါသူကဘာကြောင့်လဲသူချင်းဒီမြင်းနေလို့အစစ်တမ်းနေတဲ့ပုဂ္ဂိုလ်စီသွားတာနဲ့မြင်းတဲ့ပုဂ္ဂိုလ်စီသွားတာမတူအခုကအပ္ပနာနှစ်ချက်ရှိတယ်အပ္ပနာကဇံရဲ့မဲ့ရဲ့အဲဆိုအပ္ပနာဘယ်နှခုရှိလဲဆိုတော့သိထားပါဝီချိကိုခြံလို့ရတာဗျာအပ္ပနာကနံပါတ်1ဇံနံပါတ်2ဒါလေးပဲသိချာအများကြီးမမှတ်နဲ့မှတ်ပြီးသားလည်းရှိကောင်းရှိမယ်ခမားလေးမေးထားပါဘာကြောင့်ဆိုတော့တထန်ကမတူဘူးလေဟုတ်တယ်မလားအားကြံကိုမှတ်တယ်လို့လည်းမှတ်နေရင်ကောင်းလာမှာရှုပ်သွားမှာဆိုလို့နှစ်ခုရှိတဲ့အပ္ပနာကဘာလဲဇံရဲ့မဲ့ရဲ့ဇံလို့ပြောလိုက်ရင်မဲပေါ့ပဲဟုတ်တယ်မလားမဲလို့ပြောလိုက်ရင်မဲလေးပါပဲဟုတ်ပြီအဲ့ဆိုရင်ဇံမှာကြည့်မယ်ဇံကနှစ်မျိုးရှိတယ်ပထမဆုံးရတဲ့ဇံဒါသူတို့ကိုပဲဇံများခုရင်မရဘူးပထမဆုံးရရင်ပထမအဲ့ဆိုရင်ဇံရှိတယ်အဲ့ဆိုရင်ပထမဆုံးရတာကျန်တဲ့ပုဂ္ဂိုလ်ကຈາກပြီးရင်ဘာဖြစ်နိုင်လဲ?ဇံရပြီးရင်ဘာဖြစ်နိုင်လဲ?ထပ်ပြီးတိုးနိုင်တာပြောတာဇံဝင်စားကပြောတာမဟုတ်ပါဘူး။ဘာဖြစ်နိုင်သေးလဲ?ဇံမှာအမြင့်ဆုံးဟာဘယ်ကျင်အဲ့ဒါလို့ကျင်တာ။ဟုတ်ပါလားဘုအဘင်းကျင်ဇံပြောင်းတဲ့ပုဂ္ဂိုလ်ဇံဝင်စားပြောစရာတူလား။ဇံဟုတ်တယ်လေ။ကာမစိတ်ရှိတဲ့ပုဂ္ဂိုလ်ကာမစိတ်နဲ့ပြောနေတာပြောစရာမလိုဘူးလေဗျာ။ဇံရတဲ့ပုဂ္ဂိုလ်ဇံဝင်စားကပြောစရာမလိုဘူး။နှစ်ဆင့်ရပါပြီ။နံပါတ်1ဇံနံပါတ်2ဘိဇံပြီးတော့ဘိဇံရမှာပထမဆုံးအာဒီရပြီးရင်ဘာလုပ်မလဲဝင်စားဒါဆိုရင်တူလားဆိုတော့မတူဘူးဗျာအဲ့ဒါလေးတတိကြဘိဇံကိုရရပထမဆံရရင်စာရခါစားဒီအာဒီကံမိကဝင်စားရင်အာဒီကံမိကမဟုတ်တော့ဘူးဒုတိယဆံစာရရင်အာဒီကံမိကပဲဒါဆိုပိစံမဆံစာရလည်းပဲအဲ့ဆိုရင်ဇံရတန်းရတန်းနှစ်မျိုးရှိတယ်တမျိုးကပထမဒုတိယကဝင်စားအပင်ကြီးကလူနဲ့ရတာမဟုတ်ဘူးဂျာတဲ့ပုဂ္ဂိုလ်တွေပြောတာဇံမှာအစင်းမြင်ဆုံးဂျာနိုင်တဲ့အခွင့်ရေးသိအပင်ကြီးပဲဒါအခွင့်ရေးဒါကလူရိုးရိုးလှုပ်လှုပ်လို့ရတာအလုံးလုံးတဲ့ချဲမှာတော်လုံးလို့သီးသန့်ဘောနပ်စ်ပေးတာကအပင်ကြီးဟုတ်ပြီနော်ဒါကြောင့်လူတိုင်းမရဘူးအဲ့ဆိုတော့ဇာနာဝိသီမှာဝိသီကနှစ်မျိုးရှိတယ်ဇာနာဝိတိရဲ့အဘိညာဉ်ဝိတိရပြီနော်ပြီးတော့မဲ့မဲ့ဆိုတာ ਨੇ တဝိတိရပါပြီမဲ့ဆိုတာ ਨੇ ဘာလာပါလဲဟိုးဟောတော့မလားဟိုးအဲ့ဆိုရင်နေမဲ့ဝိတိရဲ့ဟိုးဝိတိရဲ့မဲ့ဖို့ထဲမှာအစင်းင်းတဲ့မဲ့ဖို့တွေရှိတယ်ဗျသောတာပန်တကယ်ကတော့ချက်ကိုမတွေ့တာအနာဂတ်နဲ့ရဟန္တာဖြစ်ပြီဆိုရင်ဘာခွင့်ရေးရှိနိုင်နေတယ်ဒါပဲနေတော့တာအဲ့ဆိုရင်တော့မဲ့ကောင်းဝိသီမှာ3မျိုးဇာနာဝိသီမှာ2မျိုးပြီးပြီဒါလေးပဲမဲ့ငွေကဇံမဲ့ပေါ့ကိုစားပြတာနဲ့လုံးဝမမားเสียရဘူးလုံးဝမမားเสียရဘူးဒါကိုကြရင်တော့တစ်သက်ခံမှရတယ်ဟုတ်တယ်မလားဘာလို့ဆိုရင်ဇဝနာဝါဒဇောတွေကိုပြောနေတယ်မဟုတ်အိတ်ခံရပြန်ပြီဒါလေးကိုဂယုစိုက်အဲ့ဆိုတော့နှစ်ဝိသီပဲရှိတယ်အပ္ပနာမှာဘာလို့ဆိုရင်ဇံနဲ့မဲ့ဒါပေမဲ့ဇံစရတာနဲ့ဝီချစ်တမျိုးဖြစ်တယ်။ရပြီးဝင်စားရင်ဝီချစ်တမျိုးဖြစ်တယ်။ဝင်စားတာများရင်
်အဲ့ဆိုရင်နှစ်မျိုးပဲရှိတယ်ဇန်ရယ်အပေနေဒါထူးခြားလာမဲမဆိုရင်မဲဆိုရင်ကိုကိုပဲဗျာဘာမှပြောနဲ့ဒါသောတာပန်တကယ်တကယ်အနာဂံတူတူပဲအနာဂံလည်းမရဘူးနော်ဉာဏ်တိုင်းမရဘူးဘာလဲပေါ့ပေါ့တာလဲအပေါ်နဲ့ပေါ့မှာရေတော့ဒါဖြစ်တာဒါကြောင့်လူတိုင်းခွင့်ရမရှိဘူးဒါကြောင့်မဲမှလည်းပဲခွင့်ရဆိုင်ရဆံမှလည်းခွင့်ရဆိုင်ပါဆိုင်ရနှစ်ခုရှိတယ်ဒါပေမဲ့မဲဆိုရင်ကိုကပြောလို့မရဘူးဒါကတန်းတာအဲ့ဆိုရင်အပ္ပနာဝိထိကဘယ်နဲ့ဝိထိရှိတယ်ဆိုရင်ဘယ်နဲ့ဝိထိဘယ်နှမျိုးဆိုရင်ငါမျိုးဒါဆိုအဲ့ငါမျိုးကိုဥစ္စာလို့ချမယ်။သူပြောတယ်လည်းလုံးမတော့မိကုန်းထဲမှာရှိတဲ့တဲ့ပဲကြောက်ပါ။ကိုယ်သိတဲ့တဲ့ရှောက်လို့လေ။သူကမေးတာကဇာနာဝိတိမှာအာဓိကံမိကဆိုအာဓိကံမိကပဲတော့။သူသင်ကိတာလိုက်လုပ်မယ်။ဒါဆိုဥစ္စာလို့ချိမယ်နော်။ဇာနာဝိတိပြည့်ပြည့်ဘာဝိတိပြည့်အပ္ပနာဆိုရင်လာမယ်။ဝင်ကားဆရဏဘုဘစီတာ။ဒါပြောင်းလို့မရဘူး။ဒါပေမဲ့သူပြောနေကြတိုင်းဆိုရင်ဇောဘောဒါပေမဲ့သူကအမြင်ဖြစ်တဲ့အတွက်ပြောင်းတယ်ပရိကံဥပ္ပစာအမှုလောဘုရားကိုဒါဘို့ဘာပြောဆိုရင်ကာမတိပိသောပြီးတော့ဥပ္ပစာရာသမာတိသောဥပ္ပစာဆိုတာကဇဏကတ်နေလို့ပြောတာအဲ့ဒါနောက်မှာဇန်ရှားတော့မယ်ဆိုပြီးပဲဒါကဘာရဲ့နာမည်လဲဆိုရင်မာကုတ္တညာနာတံပယော၄နဲ့မာကရိယညာနာတံပယော၄ပါအဲ့ဒါဆိုရင်ကုတ္တကဘယ်ဖြစ်လဲဆိုရင်အနာခံတိဟုတ်တယ်မလားတော့ပုထုဇဉ်ကနေပြီးတော့အနာခံတိဟာကုတ္တယန္တာကရှင်းလုံးအရှင်းလုံးရဲ့နာမည်တတိလက်ခြားဒါဆိုပရိကံဥပ္ပဇာအနုလုံဘုဒ္ဓဘူရဲ့နာမည်လေးကိုဆိုပြီးထားရတယ်ပရိကံဆိုတာမရရင်ရှိလောက်တာအဲ့လိုကမှလွတ်လွတ်ကူကူအပ္ပနာရဲ့ရှိဖြစ်တာပြုပြင်စီရင်တဲ့စိတ်ကိုပရိကံခေါ်တယ်ဥပ္ပဇာဆိုတာအပ္ပနာရဲ့အနည်းအပ္ပနာမှာတစ်ခုရှိတယ်ဇန်ရဲ့မဲရဲ့အနုလောဆိုတာကပရိကံကိုလည်းမဆန့်ကျင်ကိုတ္တဝင်လည်းမဆန့်ကျင်မဲ့နဲ့နှင်းလျော်တဲ့စိတ်မျိုးစားကိုတ္တဝင်တစ်မျိုးလာမယ်ဘာသာပြန်တာတတိယကိုတ္တဝင်ကဘာသာပြန်ခင်းတယ်လေဇံကိုကြည့်ရင်တမျိုးမဲ့ကိုကြည့်ရင်တမျိုးဇံကိုကြည့်မယ်ဆိုရင်တေသူကဘာဖြစ်လို့ဆိုရင်မဟဲ့ကိုဖြစ်တယ်အဲဆိုရင်မဲ့ကိုဖြစ်လာပြီဆိုရင်သူကဘာဖြစ်နေလဲဒီမှာပြထားရပါလေကာမကာမအနွယ်မှမဲ့ကိုအနွယ်ကိုဖြတ်ဟုတ်မို့မဲ့ကိုမဟုတ်ကာမအနွယ်ကိုဖြတ်ပြီးတော့မဲ့ကိုအနွယ်ကိုဖြစ်စေတတ်လို့ကောထရဘူးဒါပဲတွေ့လို့ဆိုရင်ဇံအတွက်နှစ်မျိုးလည်းရှိတာလေနှစ်ပတ်နဲ့ဘာဖြစ်လာမလဲလောကုထရာတွေလောကုထရာဆိုရင်ရှင်းရှင်းလေးဘယ်နေရာလဲဥထုဇဉ်ဥထုဇဉ်အဖြစ်ကိုဖြတ်ပြီးတော့လောကုထရာအနွယ်ကိုရောက်စေတတ်လို့ဖြစ်စေတတ်လို့ဟုတ်တယ်ကိုဘာမှပြန်တာမပြန်တတ်ဒီမလေးဇန်ရဲ့မဲ့ဇန်ကမဟဲ့ကိုအဲ့ဒါဘာဖြတ်မှာလဲကာမအနွယ်ကိုဖြတ်တယ်မဲဆိုရင်ဘာမျိုးဖြတ်တယ်လဲ။ဒါပါရဲ့နာမည်လေးဆိုရင်ကိုထရ။ရပြီ။အဲလေးလုံးစင်းလို့ရပါပြီလေ။အဲလေးလုံးရတာနော်။အဲဆိုအဲလေးလုံးအမှန်။အပ္ပနာဝိထိတိုင်းမှာဘာထည့်ပြပါလဲ။ပရိကံဥပ္ပဇာအနုတော်ဘုဒ္ဓ။အဲဆိုပြောင်းပါရင်ဘာရဲ့ပူဇော်လဲဆိုရင်ဇောရဲ့ပူဇော်။ရတယ်နော်။အဲဆိုအဲတော့ဝင်စင်းလို့လုံးမ။သူပြောနေတဲ့လုံးမ။ဥစဉ်လို့လုံးချင်တဲ့တိုင်းလုံးမမဟုတ်ဘူး။အဲ့ဆိုရင်သူစပြောပြီညာဇာဇာနာဝိတိမှာပရမဆုံးရတယ်ဆိုရင်ပရမရဒုတိယရတတိယရဦးဇင်းတို့သိကြမှာပြိကံဥပ္ပဇာနုလောကိုတ္တဘုဒါဘုရောဇင်းတို့သိထားမယ်ဒါကဘာရဲ့ပူဇာပြုလဲဆိုရင်အပ္ပနာရဲ့ကိုစားပြုသူပြောတဲ့အပ္ပနာဝိတိလေအပ္ပနာရဲ့ကိုစားပြုဇံဖြစ်ဖြစ်မဖြစ်ဖြစ်အပ္ပနာဖြစ်ရင်ဒါပါဖို့ပါပဲဟုတ်ရမလားမနောဒွာရဖြစ်နေတဲ့အတွက်ပါလေဘုရားဆရာကဝိမုစ္ဆေတာမနောဒွာရဝိဇ္ဇံဒါမနောဒွာရဝိဇ္ဇံရဲ့ဖင်ကေတဒါကဘာရဲ့ဒီကေတလဲအခန္ဓာရဲ့ဒီကေတဒါနောက်မှာပါပါလေဘာမှမသိဘူးဒီသင်ကေတဥစဉ်ကိုထည့်ရမှာဒါကြောင့်ဝိတိချတယ်ဆိုတာဒီသင်ကေတကိုပြောတာဥစဉ်သင်ကေတမသိတော့ဟောတော့အပ္ပနာဝိတိလို့ပြောနေဘာဝိတိလဲမနောဒွာရဝိတိဆိုမနောဒွာရပိုင်ပြီးပြီလေပြီးတော့အပ္ပနာဆိုတော့သူ့နာမည်က
ပရိကံဥပဇာအနုလောဘုရားအဲ့ဆိုသူပြောပြီအာဒီကံမိကဝိထိလို့သူပြောတယ်အာဒီကံမိကဆိုတာဇံပဲစီဘယ်နှချင်းလဲတစ်ချိန်ပဲသူကတစ်ခါမှတွေ့ကြုံမရှိပဲနဲ့ဘလို့လို့နှချင်းလုံးနေနေမှာတော့တစ်ချိန်ပဲရှိတာလေပြီးပြီဒါပါလေဒီဘက်ကအာဒီကံမိကအဲ့ဆိုအာဒီကံမိကဆိုတာဒီတလုံးပဲပြောတာဥစဉ်တော့ပါဒါတော့ပါလေအပနာဒါတော့ပါလေမနောနောက်တော့အပနာအာဒီကံမိကဇာနာဝိထိလေသူပြောနေတယ်ဥစဉ်ပြောတာလေအဲ့ဆိုရင်ဇာနာဝိထိရာပိသာပုဂ္ဂိုလ်တရားဇံရပြီးမလုပ်ပါနဲ့အဲ့ဆိုဘာပဲလားအစမစားဆုံးဖားလာမှာလေစလုံးတက်လာသူတွေ့ကြုံရှိသွားပြီလေတခုတည်းမလုပ်တော့ဘူးပါလေဇန်စားဆုံးဒါလေးပဲတို့တာမြောင်းစွာအဲ့ဒီမြောင်းစွာဘာကိုစားပြရလဲဝင်းစားဖို့ပြတာပြည်မခက်ဘူးနော်လောကမခက်စရာဘူးအဲခေါင်းတော်မရှုပ်စေနဲ့ပမာဇန်မနဲ့ဥစဉ်ပြောနေတာနော်အင်္ဂလိပ်စကားပြောတာမဟုတ်ဘူးမခက်ဘူးနော်သူနာမည်နဲ့ဥစဉ်တော့လုပ်တာနော်သူကဝင်းစားတဲ့ဝိတိဆိုရင်မြားစွာပါရင်ရပြီဟုတ်ပြီနော်အာဒီကံမိကဆိုရင်တလုံးတယ်ဒါသူအာဒီကံမိကဘာလဲဆိုရင်သူကအပနာမနောဒွါရနောဒွါရဆိုရင်နောဒွါရဘာမှာပေါ့နောဒွါရဆိုတာ ਨੇ ဒီမှာဝိသဆလနာဝိဘုစီတာပိဇဒွါရဆိုမှတိဒါဝင်ပါတာနောဒွါရဆိုရင်ဝိသဆလနာဝိဘုစီတာသူရဲ့ကိုယ်ပဲကနောဒွါရအပနာကိုယ်ပဲကပရိကံဝိသဆာနောဒွါရအာဒီကံမိကကိုယ်ပဲကဇန်ဝင်စားတဲ့ကိုယ်ပဲကနာမထက်တယ်လို့ပြီးပြီအဲ့ဒါဝင်ကြည့်ရဟုတ်တယ်မလားအဲ့ဆိုတော့အပင်ညနာမှာပေါ့အပင်ညရမှာလေရရမရရကိစ္စမရှိဘူးအပင်ညကဘာလို့ကြည့်ပဲလဲအပ္ပဒါအဲ့ဆိုရင်ဝိညာဆလနာဝိဘုဝိစေတာမနောဒွါရကားဘာလို့ပဲနဲ့မနောဒွါရဘာလို့ပဲအပင်ညကဘာလို့ဘာလဲအပ္ပဒါအပ္ပဒါကဘယ်ပါလားမလဲပရိကံဥပ္ပဇာဒုလောဟုတ်တယ်ရပြီဒီတော့ပဲဒါအပ္ပဒါသူပြောမယ်ဘာလဲအပင်ညဘာလဲဘာလို့ပါလဲပြီးတော့သူပြောတဲ့လမ်းထက်လိုက်ပါထက်ပါလေအဘိညာဉ်ဘယ်နှကြိမ်တစ်ချိန်ပဲအဘိညာဉ်ဇောတစ်ချိန်ပြီးတော့ပါတိဟိဘုံဝင်ပေါ့နောက်မှတိဟိဘုံထက်ထက်မထက်ထက်ပါလူကျင်လာတာပဲသူပြောတဲ့လမ်းစစ်တော့လွတ်တာလေဟုတ်တယ်မလားမှားလားဝီကြီးကိုအဲ့တော့ဒီပင်မက်ခံမမှတ်နဲ့ကိုမမှတ်မိဘူးပြေးစားမိဘူးသူပေါ်ပြရတယ်ဒီမင်းသူပြောပြရတယ်သူပြောတယ်ကိုလဲလွတ်တော့တောင်းတော့မှာဥမာမှရှိရမှာလေမနောဒွါရနဲ့အပ္ပနာတော့ရှိရတယ်ဗျအဲ့ဒါမှမရှိဘဲနဲ့ဘလို့တော့ထည့်မှာလို့အခုသူပြောတယ်လည်းထည့်တယ်ပါလေအဘိညာဉ်ထည့်တယ်အဲ့ဆိုရင်နဝတိပြီးသွားပြီဇာနာဝတိဝိညာဉ်ဝတိဘာဘွာလို့လဲသူပြောတဲ့အတိုင်းဇာနာဆိုတော့ဇန်ထည့်တယ်အဘိညာဉ်ဆိုတော့ဝိညာဉ်နေတယ်ကိုမှမရှိနေတာဘာလို့ပါဖြစ်ပြီကိုမှရှိတာကိုသူပြောတဲ့စကားနဲ့ထည့်လိုက်တော့အခုဘက်နဲ့ဖြစ်သွားတာပေါ့အခုကမဟုတ်ဘူးဘာပြောလဲဒီငါမှမရှိငါမှလည်းဘာမှမရှိဘူးပြောတာလည်းကိုနားမလဲအဲ့ဒါဘာမှဝိတိယမခက်ဘူးဟုတ်ပြောတာဒီဝိတိယဥစဉ်တော်ကလွယ်ဆုံးကုမလာမဖြစ်တာမဖြစ်ဖူးတာမဟုတ်ဘူးဒီဝိတိယဖြစ်ဖူးတယ်အောက်ကဝိတိယမဖြစ်ဘူးတာအဲ့ဆိုရင်နာမည်ဘာဝိတိယတဲ့မက်ကဝိတိယတဲ့မဲမဲမမဲမဲမက်ကဝိတိယဆိုရင်မနောဒွါရတဲ့အဲ့ဆိုရင်ဝိနာဆရဏဝိနာဆရဏဒွါရဆိုမဲ့သူကပါလေအပနာဆိုတော့ပရိကံဥပ္ပစာဒုလောဟုတ်တယ်ပြီးပြီပေါ့ဒါသူ့ရဲ့ကိုယ်ပိုင်လေပါလာမလဲသူပြောတာကမဲဆိုမဲပေါ့ဗျဒါပေမဲ့မဲဆိုတာလေဒီနေ့ထားလို့မရတော့မဲပြီးဟိုမထားခဲ့တဲ့ဖလာဝီတဲ့အသိဉာဏ်ရှိလို့ဒါကဝင်စားတာဒါကဖြစ်တာမဲကချိန်မဲဖြစ်ခွင့်ရှိလို့မဲပြီးတာနဲ့ဟိုအဲ့ဆိုရင်တတိယမဲဒီမှာခွန်ရှိကိုရှိရတယ်ဘုဆိုညိမဲတဲ့နဲ့တော့လေးမဟာအဆင်ပြေတော့လေနော်ဟုတ်ဟုတ်ခဏလို့ရှိရတယ်ဇောခုနှစ်ချိန်ဆိုတဲ့နိုင်ဒီနေရာမှာတိတိကျကျပဲတကယ်ခုနှစ်ချိန်မပြည့်ရင်မရဘူးခုခုနှစ်ချိန်လေမချတတ်ရင်တတိကျခုနှစ်ချိန်ရှိရမယ်ပရိကံဥပ္ပဇာနှုတ်လုံးဟုတ်တယ်ခုနှစ်လုံးလေလေးလုံးပြီးတော့မဲစားလုံးခုနှစ်လုံးဆိုတော့ခုနှစ်လုံးအဲ့ဆိုတော့ရှိတယ်ဒါကညံကောင်းတာလားညံမကောင်းတာလားရှိကများရင်ညံတုံးတယ်။နောက်ကများရင်ညံတော့အခုကနဲရတာများနေတာ။များရှိတယ်။လေးဖြစ်တယ်။လေးဆိုရင်ဒီမှာနေပဲရှိမှာ။အဲ့ဆိုရင်ဒီမှာ3ဆိုရင်နောက်က3ပြည့်မယ်။အဲ့ဆိုရင်ဘယ်ဈာမှာလဲ။ဘုပ္ပစာဘုလိုဘုရဘုမဲဘ
ိုဘယ်နဲ့ကျင်းအေးအဲ့မှာဇောင်းတော့ဘာမှလာမှာမဟုတ်လို့၄ကျင်း၃ကျင်းပြော၅ကျင်းလို့ဘာပြောတာလဲဒီမှာဒီနေ့မှရှိပြီးသားမလားအဲ့တော့လက်ကျက်လိုက်တာဟောရှင်းနေနဲ့ဒီထက်ဟာပြောတာဒီလမ်းဒီနဲ့ဒီပါရဲ့ကျက်လိုက်တာဟာအဲ့လိုမနေမကျက်ပါဘူးကျက်တဲ့တည်းရပြီးသားဟုတ်တယ်မလားဘယ်ဟာပြောတာဒီကဘယ်ပြောတာမလားနှစ်ချိန်၃ကျင်းဆိုဒါပြောတာမလားတစ်ချိန်ဆိုရင်ဒါဆိုရင်၃ကျင်းလေးချင်းလေးအာသူတို့ဒီနေရာမှာသင်ပြီးသားပါဒါကြီးอ่ะဟုတ်တယ်မလားဒါဆိုရင်မဂါဝီတီအဲဆိုရင်ဖိုက2ကျင်းရှိတယ်3ကျင်းရှိတယ်ဒီက3ကျင်းဆိုရင်ဒီမှာ3ကျင်းလေးရှိရမယ်ဒီမှာ2ကျင်းနဲ့ဒီမှာ4ကျင်းဒီဟာကြည့်ဘောပြင်တာမဟုတ်ဘူးရှေကဖြစ်တာကြည့်ပြီးနောက်မှလက်ဖြစ်ပြီးတာရမယ်နော်ဒါမှာဝီတီလို့ဆိုရင်သူပြောတဲ့အတိုင်းမဂါဝီတီလေအဲဆိုဖိုဘောကိုဆိုရင်ရတယ်ဒီကဏ္ဍနဲ့ပတ်တာပရိကံဥပ္ပစာလူလောကိုတော့ဘုံရတော့ဘုတို့ကဖြတ်ပြီးတာအခုကစင်ကြယ်ပြီးသားဗာပြရမလဲဝေါ်တယ်အဲဂေါ်လိုလိုဝေါ်လိုလိုရင်းတော့ကြာအင်းစားပြီးဂေါ်လာဝေါ်လာနဲ့ပြီးပြီအဲဒါဂေါ်ရတာဝေါ်တယ်အဲ့မှာဂေါ်မရဲနဲ့လေဂေါ်ကျဲဘူးဆိုတော့လုံးဝလွဲတယ်ဗာလဲဝေါ်တယ်ဝေါ်တာဆိုတာဖြူစင်တာပြောတာဖြူစင်ပြီးသားပုံပုံမှာမလိုမှာ ਨੇ ဟိုဝင်စားအဲ့ဆိုဝင်စားရဲဆိုတာကလည်းများစွာပဲအဲ့ဆိုသူကဘာပြောတာလဲဖိုဝင်စားရဲပြောဆိုတော့ရှေ့မှာဘာထက်မှာလဲအဲ့ဆိုဘာပြောသွားလဲဖိုများစွာအိုးလွယ်လုံးလို့ဦးစင်တွေ့ရတူတွေ့မလားဦးစင်တို့ပြောတာကိုလုပ်တာလား तू ပြောတာကိုလုပ်တာလား तू ပြောတာ तू ပြောတဲ့နိုင်ကိုလုပ်တာ तू ကဘာဝီတီပြောတာလဲဖိုဝီတီဖရသာဘာပဲဝီတီကဝင်စားတာလားစပေါ်တာလားဝင်စားတယ်မြားစွာလေးသူပြောတာဖို့လေအဲ့ဒါပါလေဖို့ကိုဘာမှလုပ်စရာမလိုဘူးကိုကထက်ပြတာဝင်စားလေးတစ်ချက်ထက်လိုက်ရင်ပြီးပြီအဲ့ဒါဖလားသမပတိဝီတိနိရောဓကပဲနိရောဓမနဲ့တတိချာနိရောဓကဝီတိချာခိုင်းရင်တော့လေးဝီတိချာတယ်ဒီတဲ့ချာလို့မရဘူးအဲ့ဆိုနိရောဓသမပတ်ကိုဝင်စားလိုက်ပို့ဖို့တည်းအဆင့်နေဆုံးကပင်စမဇန်ရောက်ရတာပဲပင်စမဇန်မရရင်နိရောဓသမပတ်ဝင်စားလို့မရဘူးဘာကြောင့်လဲဆိုတော့ဥစ္စာနေဝတိညာတာနေရဏဇံတို့ရှိတယ်အဲ့ဒါကစိတ်ကိုချုပ်ဖို့တဲ့ကြိုးစားရတာအဲ့ဆိုပိစံဇံရာပိတာပုဂ္ဂိုလ်ပြည့်မယ်ဆိုရင်ဘာဝင်စားမှာလဲပရမဇောဇံဝင်စားမှာမရဘူးဇံဝင်စားလို့လည်းမရဘူးအဲ့ဆိုရင်ဘုရားဆရဏဝင်သွဲစီတာဘောရဝိဇံပြိကံဘုပ္ပစာဘုလောဘုတေဘုဇံဘောဘာစံလဲပိစံဝါတေကလာပိစံဇံနေဝတိညာတာနေမချုပ်နိုင်အောင်လေချုပ်လို့မရသေးဘူးလေအခုမှစတာအဘိညာအဘိညာဇောရရတာရဟုတ်မလားဟုတ်တယ်မလားအဘိညာလေအဘိညာဆိုတာဘယ်နှချက်လဲ၄ချက်၄ချက်သူကအကောင်ကြီးဘလောင်ကြီးပြန်နိုင်လောက်တာလေအာယုံပြုတာရှိရမလားအမျိုးမျိုးတစ်ခါညက်သူကဂလုံးလေးလောက်တယ်တိရစ္ဆာန်လေးလောက်တယ်ညံတာကြီးဆိုပါစို့နန္ဒမနန္ဒနန္ဒငကောင်းလေးကိုအနှံ့ယူတာလူဝနဲ့နိုင်လို့မရဘူးပြသူညှက်တာဘာနဲ့လဲခန္ဓာကိုယ်ကြီးကကြီးလေဟိုကခုနှစ်ပတ်ကိုဒီကစတိပါပတ်ပြတာအဲ့ဒါပါလဲထရိုက်ဆန်လုပ်ပြရတာဘာမဆိုလုပ်လို့ရတယ်ဒါဆိုရင်အဘိညာဝီတိမှာဥစ္စာတော့လေးဝီတိသွားတယ်ပစ္စမေဇံပြီးတော့ပါလဲဖြစ်ချင်တာကိုအာရုံပြရတယ်အာရုံပြတဲ့ဆိုခဲ့တဲ့ကကာမကာမဆိုရင်ဒီနဲ့ပြန်တာဝေဒဆရဏဝေဒဝိစေနာနောရဝိစေနာဆိုခဏကြည့်ပြောင်းတဲ့မုံမရှိဘူးကာမဆိုရင်မရဘူးဒီတိုင်းပဲပြီးတော့ဘာလာမလဲပိစမပြန်သွားဘာကြောင့်လဲဆိုကာမချားသွားတယ်အဲ့ဒါဘာပြန်လာလဲဝေနဆရဏဝေကောပစီတာနောရဝိဇံပြိကံဥပ္ပစာအနုလောပေါ်တာဘူးဘာလာမလဲစံပိစမစံပဲမြားစွာနေလို့မရတော့များများတော့မစွာဘူးနည်းနည်းပဲစွာတာဆိုကြတော့ဘာကြောင့်လဲဆိုများစွာနေရင်ပေသွားမှာဒါကြောင့်ကိုရှင်မောကလန်ကဘုရားကဘာကြောင့်ခိုင်းတာလဲဆိုရင်သူကအရင်ကျွမ်းကျင်တာလေပဏ္ဏောက်ကလည်းသူတည်တော့တခြားရဟန္တာတွေကိုထုတ်လိုက်မယ်ဆိုရင်အဲ့တော့မကျွမ်းမှုတဲ့မြားကစွာနေလို့မရဘူးဟုတ်မလားမမြားမစွာအဲ့တော့မှမြန်မာပြီးမှပါလာမယ်အပင်ကြီးဝိနသရဏဘုရောစီတာဘုရောဝေဇံပြိကဥပ္ပဇာလူတော်ကိုတော့သူပြောတဲ့တိုင်းပြိကြီးဒါကပြိကြီးဒီတော့ကတမပတ်ဆိုရင်ဘာလို့လဲဆိုရင်နေဝါခဏကျိတ်အကျိတ်အဲ့သိလို့ရလားမျိုးတင်ရတာတင်ရပြီးရပါလေခလာ
နီရောဒချုပ်သွားပြီပါလောက်မှာမသိခိုင်းနဲ့တော့ထားခိုင်းလိုက်အနာဂါဆိုရင်အနာဂါမီဘုရားရေးမှာဖြစ်မှာပါဒီလူတွေကြည့်နေမစ္စည်းပြူကြောင်ကြည့်နေဆိုတာတိတ်ကောင်းတယ်မသိမပေါ်လို့ဆိုတော့သူကသိသွားတာမဟုတ်ဘူးချုပ်သွားတာချုပ်တဲ့ဆိုရင်ပြန်ထားရတယ်အဲ့ဆိုတော့ဒီရောဒာဝင်စားမပုတ်ပါဘုရားဆရဏာဘုံဘုဆေတာရောရောဝင်စားသိကဘုဆာလူတော်ဘုရားဒါကသူ့ရဲ့ကိုယ်ပိုင်ပေးကြီးပဲဟုတ်တယ်မလားဒါဆိုဒီရောဒာဆိုရင်ချုပ်လားချုပ်ဖို့ဆိုရင်ငြိမ်ရတယ်စိတ်မရှိတာမဟုတ်တဲ့စိတ်တွေမျိုးရှိရတယ်ဘာကြောင့်လဲချုပ်ပြရမှာမရှိတော့အောင်ကိုချုပ်ရမှာအဲ့ဆိုရင်စိတ်ကြမ်းရှိလို့မရဘူးစိတ်ကျက်မှာအမထင်ရတဲ့စိတ်တွေမျိုးရှိတယ်ဘာလဲဆိုရင်ဒီဝါဒညာနာတရားရတာဒါဆိုရင်အနာခံနာခံဆိုရင်ကုသိုလ်ရဟန္တာဆိုရင်ပြေရအဲဆိုရင်နေဝါတင်ညာနာတရားရတာကုသိုလ်နေကျင်ထားရမှာပါဆိုတော့နှစ်ကျင့်ပြီးတော့ပါလာမယ်ဒီရောဒါအချုပ်သွားပြီချုပ်သွားပြီအဲဒီရောဒါဝီချီဆိုတဲ့ဒီထားလို့မရဘူးတော့ပြန်ပြီးတော့ရှင်ခိုင်းရတယ်ဒါရက်ပြာရှင်ခိုင်းတယ်တော့ပါလာမယ်နာခံဆိုရင်နာမည်ဟိုဘယ်နဲ့ကျင့်တယ်ဒီပြင်ထားရတဲ့ကြိမ်စိုးလေးနာမည်ဖို့ပြီးမှပုံမှန်ပြန်လာမှာဟုတ်ပြီနော်ဒါဆိုရင်ရန်သာဆိုရင်နေဝတ္တညာနာတညာရဏကရိယာစောတစ်ကြိမ်ဒီရောဒါပြီးတော့ဘယ်နဲ့ကျင့်ဘယ်နဲ့ကျင့်တစ်ကြိမ်တစ်ကြိမ်ရလာပြီအဲ့ဆိုရင်ဥစ္စာတို့တစ်ကြိမ်လိုပြန်ထုတ်လို့ရတယ်အဲ့ဆိုရင်အပ္ပနာဝတိရမလားလွယ်လွယ်လေးမှတော့ခုနပြောပြတာဦးဇင်းတို့ပြောတဲ့တိုင်းပဲတော့လွယ်လွယ်လေးပြောနေတာများနေပြီအဲ့မဟုတ်ချင်တော့ဘူးဟုတ်တယ်မလားအပ္ပနာဝိချိမှာဦးဇင်းတို့ကအပ္ပနာလို့ပြောတဲ့အတွက်မနောဒွါရဖြစ်တဲ့အတွက်ဝင်ငါဆလနာဝင်ကိုပစီတာမနောဒွါရတာကဘာရဲ့ကိုပိုင်တဲ့မနောဒွါရရဲ့ကိုပိုင်အပ္ပနာဆိုတော့ဣတိကံဥပ္ပဇာအနုလောဘောဇရဘူဟုတ်တယ်မလားဒါကအပ္ပနာရဲ့ကိုပိုင်တကယ်လို့သူကဖလောက်သမပတ်တွေဝီကြည့်ဆိုရင်ဝေါ်တာဒါလေးတော့ကြောင်းတာဒါဆိုရင်ဦးဇင်းတို့ဓာတ်ရတာဒီလားသူကြိုက်တဲ့ဟာပြောဇန်ပရမဇောညာရင်တကျင်ဝင်စားကြီးရာစောဟောတာအဘိဓိင်းဆိုရင်ဘယ်နဲ့ချက်လဲဆိုရင်ရေးချက်ဆန်ဝင်စားကာမဖြစ်ဇန်ဝင်စားအဘိဓိင်းဖြစ်ကာမကဘာပြောလဲဆိုရင်သူဖြစ်ချင်းတဲ့ဟာပြန်တွေ့ရတာဂလုံးဖြစ်ချင်းဂလုံးနတ်ဖြစ်ချင်းနတ်ဖန်ဒီကိုပြောတာပြီးတော့မဲ့ဘာလာမလဲဆိုရင်မဲ့တစ်ချိန်ပဲမဲ့တစ်ချိန်ပြီးရင်ဟိုတစ်ချိန်ဘာဖြစ်လို့လဲရှေ့ပါလေးတော့တော်လို့ဆိုရင်ဟိုက3ချိန်ဖလာသမားပဲဒီဝချီဝင်စားလာလားရလာလားဝင်စားလဲဆိုရင်ညာစွာဝေါ်လဲဆိုရင်ညာစွာတချို့ကအနုလုံညာစွာပြီးအနုလုံလေးချိန်ပြီးရင်ဘာလာလို့စဉ်းစားနေတဲ့ကိုရတဲ့တော့ခဏကြာခေါင်းထဲမှာအများကြီးမှတ်တယ်တစ်ခုပဲမှတ်ပြီးတော့နေရောတာနေရောတာဆိုရင်တူလို့မှလားဘုရားဆန္ဒနာဘုရားဝိဇ္ဇာဘုရားဝိဇ္ဇာပြေကဥပ္ပဇ္ဇာလို့တော့ဟုတ်တယ်ဘုရားပါလာမလဲပါပါတွေ့ဆိုရင်ချုပ်ဖို့အတွက်ငြိမ်ပေးတာနေဝတ္တညာနာရဏကုသိုလ်ဇောနဲ့ခြင်းသမောကရိယာဇောနဲ့ခြင်းပြီးရင်နေရောတာကုသိုလ်ဆိုရင်နာကံကရိယာဆိုရင်ဒါပဲအဲ့ဒါဆိုရင်ဦးဇင်းတို့ဇောနာဝါရကိုတန်တွဲလို့ရတယ်ဇောအုပ်စုတွေသောကဘယ်လိုမျိုးရှိလဲဆိုရင်ဥစ္စာသာမန်ဆိုရင်ခုနှစ်ခုရှိတယ်ဗျာသာမန်တော့ခုနှစ်ခုရှိရမလားပြီးတော့နောက်ကခုနှစ်ခုတစ်ခုရှိပါလေတဲ့မှာနဲ့အဘိညာဉ်ထဲမှာဟုတ်လားမလားအဘိညာဉ်ထဲမှာခုနှစ်ခုရှိတယ်ခုနှစ်ခုဘယ်လိုခုရပါလဲတဲ့ရိုးရိုးနှစ်ဘိညာဉ်ပြီးတော့သောပေစာဝက်ခါဒါဆင်ချင်တာလေကိုစင်မဟုတ်ပါဘူးဒါကြောင့်တိလည်းမသိဘူးလေဘယ်ရင်လည်းမသိဘူးကာမတော့သိရပါတယ်လောဘဇောလောဘဇောစာရရင်ဟာလောဘမရကြည့်ဒေါသအဲ့အဲ့ဇောပဲဇောတယ်ဘာဇောမှမဇောဘူးဟုတ်ပြီနော်ဒါခုနှစ်ကြိမ်ဖြစ်တဲ့ဇောခွန်ပြေးပါလားမလဲ6ဇော6ကအာအေးဒါဆိုပါလားမလဲနောက်ထပ်6ပြီးရင်5မေးလိုက်တယ်ဗျာ5 5က1 2 3 4 7ကအရင်ကသေးခြင်းနဲ့အရင်မသေးနဲ့လေရတယ်ခေစားမရှိဘူးတေခါလေးပဲပြောတေခါလေးတော့အရင်ပြောနေတယ်တိတ်မကောင်းဘူးတူဝေတာတို့ပြီးတော့မေးပြောတာမရှိဘူးလားပြီးမှတေခါလေးအဲ့ဒါဘာကြောက်လဲသုံးဖို့ကဘာကြောက်လဲအာယောအာနေအဲ့ဒါလေးလောက်ကြရအာယောအာနေအဲ့ဒါအကြောင်းပြ
အဲ့တော့ဘုရားသေခါလေးခါမေမောတွေ့ရတဲ့ခါမေမျောနေတဲ့ခါဘာဖြစ်လို့ငါးချိန်ပဲစောတာလဲဆိုရင်ဟောယောကံပြီးတော့ပတိသံဃေနေတဲ့ခါဝေးတဲ့ခါအဲ့ဒါဘာဆိုရင်နှုတ်ဆိုအတိတ်ကလေးပဲအခုမှဘဝစားအမေအခုမှဘဝစားတော့ကြာတော့မပြင်းနဲ့သူရေးတဲ့တိုင်းကြီးပါလေနောက်တော့ဆရာမမမြအောင်လို့လုပ်ပေးတာနောက်တော့လေးဖြစ်နေမယ်ဟုတ်တော့လားနောက်ဒီအီအဖြစ်ကြောင့်ဒါတို့ဖြစ်အဲ့ဆိုဘယ်နဲ့ချက်လဲ၅ချက်ပေးတယ်ဗျဆက်မှန်ပြင်ထားဟုတ်တော့မလားပါလေတေခါနေခါမေမောလူဝေးတဲ့ခါဒီနေ့ကျိုးနေတယ်အာယုံမနဲ့တွေ့ခေဆုံးမှာရေးရရတယ်ပြီးမှပေးတဲ့နေကဝေးတဲ့အခါအဲ့ဒါပါလေလောက်ထားဗျာမေကောင်းလို့ပြီးတော့လေးလာမယ်လေးဆိုရင်ငားနဲ့တွေ့တယ်လေးဆိုရင်ငားနဲ့တွေ့တယ်အဲ့ဒါဖျားရှင်ရှင်ပေါ့လာဟုတ်လားနော်လေးကားပြီးရင်နောက်ထပ်ပါလာမယ်လေးကောင်းလေးတော့ပါလေပရိကံဥပ္ပစာအမှုလောဘောဓရဘူလေးတော့မှတိခါလာမန္တာမန္တာ3ကတိခါပြီးတော့လာမယ်3နဲ့တော့မဟုတ်နဲ့တော့ဟုတ်လားဖုံရှိဦးလားနှစ်ကြိမ်3ကြိမ်နှစ်ကြိမ်ဆိုရင်မန္တာ3ကြိမ်ဆိုရင်တိခါနှစ်ကြိမ်ပြီးတော့လာပါလားနောက်ထပ်နှစ်ကြိမ်ဆိုတိတာမရှိဘူးလားရှိပါလေပြီးရပါလားမယ်ဒီကပြင်ထားဗျာတိတ်ကတိတ်ကောင်းတယ်ဗျာမသိဘူးလားကိစ္စမရှိဘူးဒီမဲ့အာဒီဘယ်နှကြိမ်အခုရသွားပြီဘယ်ကျင်းနောက်ဆက်ဇာနာဝိကျင်းမှာဘယ်နှလုံးရှိလဲနှလုံးရမေကဝိကျင်းမှာဝိတိနဲ့တကွာဆက်မှတ်ပြီးတယ်ဗျာအမေဝိတိတွေ့လားအာဒီကဒီကဇာနာဝိကျင်းမှာတကြိမ်ဘယ်ကျင်းဝိကျင်းမှာတကြိမ်မေဝိကျင်းမှာကျေဘယ်မှာလာလဲကိုမရှိလားမရှိဘူးကိုကများစွာဆိုရဲသူ့လုံးမဟုတ်ဘူးအဲ့ဒါဆိုလို့လေဒီဒါပြလိုက်ရင်ပြီမှာလားဒီတော့ဒါကမှတ်ပါမှာနာခံရဲ့ခံတာအားလုံးပဲပို့တယ်ဒီမှာတခုအားရစရာပဲအဲ့ဆိုရင်ဝီချီနဲ့တကွာဆိုရင်ဒီတော့ဒါကမှတ်ပါဝီချီမှာဆိုအနာခံအတွက်တဝီချီရဲ့ရန်နာအတွက်တဝီချီရဲ့ဆက်မှတ်စာအဲ့ဒါမေးအဲ့မခက်လာဆိုသူကတခန်းရှိတယ်တကယ်ကဇဝနာဝါရကတခန်းရှိတယ်တခန်းရှိရင်နှခန်းရှိပြီအော်မလားပါးစပ်ရှိပါပဲရှိတူတူပဲရပြီမှန်လားအဲ့ဆိုရင်ဒါလေးကိုမှတ်ထားဒါဆိုစလို့ဝီတီကိုပြန်ချုံပြမယ်ဝီတီချတာပြောတာစိတ်ဖြစ်တာပြောတာမဟုတ်သေးဘူးကြံသေးတယ်သူကခေါင်းညင်တာမောနေတာဟမ်ဒီကပြောတယ်ဆိုမမောရဘူးအဲ့ဆိုစလို့ဝီတီကိုပြန်ချုံပြမယ်မမားစီခြင်းပါဘုရားတို့တကယ်ပြောတာဥစ္စေတို့မှားခဲ့ဖို့တည်းမှားပြီဘယ်သူမှမမားစီခြင်းဘို့အဲ့ဆိုတော့ဥစ္စေတို့သွားမယ်ဘို့ဝီတီကိုပြန်ချောင်းမယ်ဆိုရင်ဝီတီပိုင်းကိုချောင်းတာမဟုတ်တော့ဝီတီဖြစ်စဉ်ကိုချောင်းတာပင်စာဓာတ်ရှိတယ်မနောဓာတ်ရှိတယ်မနောဓာတ်မှာအခွက်လာခွက်လာအာတ္တဓာတ်ရှိတယ်အဲ့ဆိုဝီတီက၃မျိုးပဲရှိတယ်မှတ်စရာအဲ့ဆိုပင်စာဓာတ်မှာ၅မျိုးပါလေစကုသောတာဂါနာစေဝါကာယဒါကကဖြစ်ပေါ်ဘာလို့လဲဆိုရင်လေအတိမန္တာမန္တာပြိဒာပြိဒာအဲ့ဒီဝိရှိကြောင့်သိခြင်းလဲဆိုအတိမဟံတစ်ချက်လုံးမဟံနိရောဓပြီးတော့ဒီပါသာပါဒံကဥဒကသောတာပြိဒာသစ္စာလေးသမာဓိသတိပြိဒာဒါဆိုရင်ဒီလေးမျိုးကဝိတယပေါ်တည်ဒါဆိုမနောရောဓမှာตัวนักกุศลอะแล้วဝိတယပေါ်တိပဲဝိဝရနဲ့အာရုဒာမနောရဏလို့ပြောလိုက်တဲ့အတွက်ဝင်ငါဆလနာစားဝင်ငါဆလနာဝင်ကိုပဲစီစားပြီးတော့မနောရဏဝိဇံဇောဟောနေတဲ့တရားရောတစ်ချက်သမောတရားရောမပါပြီးတော့ဒီမနောရဏဒီလောက်နဲ့ပြီးသွားတာမဟုတ်ဘူးမနောရဏကဥစ္စာပြီးเสียတာဇောနဲ့အထာရောတရားမှာအင်္ဂါသုံးရှိတယ်ကာမဇောကာမတတဝါကာမအဲ့ဆိုတော့ကာမတတဇောကာမတတကာမအံဖြစ်တဲ့ပုံကိုတရားကဇောစောတဲ့အချိန်မှာအယံကာယောစောတဲ့ဇောတွေဖြစ်သလားသို့မဟုတ်ဇောနဲ့တရားကကံ့ညီမှုမရှိပဲဖြစ်လားဆိုတော့မဟုတ်ဘူးကံ့ညီပြီးဖြစ်တတ်တာတွေရှိတယ်ပါတယ်ကရိယာပြီးတော့ဒေါသစစ်စစ်
အဲ့ဆိုကရိယာကဘယ်နှပါရှိလဲဆိုရင်စုစုပါဘူးစုစုပါမှာရှိတယ်မဟုတ်လေခွဲတော့မယ်လေသောဟုတ်သမနာကလေးပါသမနာသမနာကဥပက္ခလေးပါလေးပါတော့ကနေပါကဆက်တောင်နဲ့ကြည့်မယ်အဲ့ဆိုရင်လွယ်လွယ်လေးတောင်မှာက6 5ဥပက္ခ6သမနာသာဒီကျန်တဲ့ကျန်တဲ့ဟာကပြီးပြီသူကပါလဲဆိုတော့ဒီမှာဇောကတရံပြင်းရင်ကာမပဲအဲ့ဆိုရင်ဘယ်လောက်ကျန်နေဆိုရင်18ရှိအဲ့18ကတရံကို18ပါအဲ့ဆိုတော့တကယ်လို့မြာသောမနတာနဲ့ပြည်သက်နေနေတဲ့ပုဂ္ဂိုလ်တရားဒေါသဖြစ်တဲ့ခါမှာတရံကဘာဖြစ်သင့်တယ်လဲတရံဖြစ်မင်းမရှိရင်ဘဝင်ပါလဲအောက်ကနေလို့လို့မလဲဆိုရင်အိုးပဲကာသံဃိရနာလာရှေကတွေးခဲ့မှုတဲ့ကာမအာယုံကိုအာပြီးတော့အာဂန္ဓုကဝင်နေတဲ့အကြပေးတာဒါဒီတကန့်ပြီးသွားတာဒါပေမဲ့မနောဒေါရကမပြီးသေးဘူးလေအပ္ပနာကျန်သေးတယ်အပ္ပနာလို့ပြောလိုက်တာလေခေါင်းထဲမှာပရိကံဥပ္ပစာမျိုးလို့ဘယ်နေလာလဲအဲ့ဒါရင်ဝေကသံသာဘုရားဆရာပြီးနေပြီဒါဆိုရင်အပ္ပနာရဲ့ဒိဗ္ဗေနဲ့ခြေနေကိုယူစလို့လေ့လာတဲ့အခါမှာအပ္ပနာဆိုတာဇံအေဟောရမလားဇံစာရဆိုရင်အာတိဟောမလားနောက်ဆိုရင်ဝင်စားအာတိဆိုရင်တဝင်စားကစာဆိုအဲ့ဒါဇံနဲ့ပတ်သက်ပြီးလေးလာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကဂုံထူးရနိုင်တာကအပိညာပြီးသွားပြီသူမဇံဥစုပြီးသွားပြီမဲလာတယ်မဲဆိုရင်ဟိုပဲဘယ်တော့မှမချဘူးတဏှတိကအောက်ကလေးကပဲမဲ့ဖို့ရတဲ့ထဲမှာထူးထူးခြားခြားရနိုင်တဲ့ပုံပုံတွေဖြစ်နိုင်တဲ့စိတ်တွေရှိတယ်အဲ့ဒါကနိရောဓအဲ့ဆိုနိရောဓမှာဥစ္စာတို့မဲ့မှာဆိုရင်တစ်ချိန်ဖို့မှာကရာဆောပေါ့လားပြီးတော့နိရောဓမှာဆိုရင်ရှိရမလားနိတိနိကနေဝနေညာနာပညာတေကအနာဂါမိဖို့နဲ့ပြီးပြီဗျာဝိသီချတက်လို့ချအာဟိဒီချိန်ပဲဒီနောက်လိုက်ပြီးမလားဒါပဲဒါပဲဒါပဲအဲ့စိတ်တွေဖြစ်တာဘယ်သူလဲဆိုရင်သရဝရီသရဝရီလို့ပြောလို့မရဘူးဘယ်နှယောက်ရှိတယ်လဲဟုတ်တယ်မလားဘယ်နှယောက်ရှိတယ်လဲတကယ်လောကမှာ30ခုမှာရှိတာကသရဝရီကြီးပဲရှိတာဘယ်သရဝါကိုဘလို့ချုပ်မလဲဆိုရင်ဒီနဲ့ချုပ်လို့မရဘူးအဲ့ဆိုရင်ဘာနဲ့ချုပ်မလဲဆိုရင်ပုပ်ကိုနဲ့ချုပ်ရတာဒါရက်စိတ်ပြင်းနေတာဘယ်လိုလဲဆိုပုပ်ကိုဖြစ်တာလေပုပ်ကိုဘယ်နှယောက်လဲဆိုရင်7နှယောက်ဒူသူဒွီတီယာရီဟောရမလားဒါစိတ်ဖြစ်တာကိုနောက်ကပြန်လိုက်တာဘယ်သူတွေစိတ်ဖြစ်တယ်သရဝါတွေစိတ်ဖြစ်တယ်သရဝရီကဒီတက်ပြလို့မရဘူးအဲ့ဒါကိုပုပ်ကိုနဲ့ခွဲလိုက်တော့တဲ2 2 2 3 2 4 5 3 3တရားလဲဆရာအဲ့ဒါရင်ပေါတော့စနစ်ပါပဲဘာမှခက်ခဲမရှိပါဘူးအရိယာပုဂ္ဂိုလ်ကရှေးရောက်လို့အရိယာကရှေးရောက်လို့ဒါဆိုတိဟိတ်မဖြစ်ပဲနဲ့အရိယာဖြစ်ခွင့်မရှိဘူးဒါဆိုဘုံတက်ကြည့်ရတယ်ကြည့်ရမှာအပယ်ဒီဘုံပြီးတော့ကာမသူကတိပါကကာသုမကလူရဲ့သူမလေးပေါ်တော့မလုံနဲ့ဘာကြောင့်ဆိုပေါ်ကိုမတူလို့ပေါ်ကိုမတူလို့သူကတိအဟိကြောင့်ပြတ်လာတဲ့တာသူကြောင့်အဲ့ကြောင့်ဘောကရင်ပေါ်လို့မရဘူးဒါဆိုရင်သူမလေးပါသွားတယ်ဆိုရယ်ဘယ်နှပုံကြလဲနဲ့ငါပေါ်ပါလားမလားပြီးတော့ရူပဘယ်နှပုံစကြာအာရုဒီအဲ့ဒီထဲကိုပြန်လိုက်အဲ့ဒီထဲမှာအာရုရူပမှာပြန်ပွဲသုဒ္ဓဝါဒရေအာရေတိုင်းအဲ့ဒါပြန်ရောချက်မှရမှာဟုတ်တော့မလားရှိတာက16ဒါဆိုရင်ပါကနေတော့ဝေတိပြီးတော့အာသင်အာသင်ညာပြီးတော့သုဒ္ဓဝါဒပြီးရင်အာရုဟုတ်ပြီအဲ့ဒါဘုံတော့ပုံဝေထက်ကြည့်တော့
အပယ်လေးပုံမှာဘယ်သူပဲရဒုက္ခတိအာဟိတယောက်ပဲရတယ်ဘယ်နှစ်ယောက်လဲလေးပုံဆိုတော့၄ယောက်တူလို့လားတူပါတိရစ္ဆာန်တရဲ့တူမှမတူပဲနဲ့တူလားမတူဘူးအဲ့ဒါကြောင့်ဘယ်နှစ်ယောက်လဲ၄ယောက်၄ယောက်ဟုတ်တယ်မလားလူတဘောပြီးတော့သူ့မှာလည်းတဘောနှစ်ပုံရှိတယ်အဲ့ဒီနှစ်ပုံမှာဘယ်သူမရှိတာလဲဆိုရင်ဒုက္ခတိအာယပုဂ္ဂိုလ်မရှိဘူးအဲ့ဒါဆယ်တယောက်မှာဘယ်တယောက်ရနိုင်လဲ7ယောက်ရမယ်7ယောက်ရမယ်ဒါမဲ့နှစ်ပုံဆိုတော့22ယောက်နတ်ပြည်မထက်အဲ့ဆိုဘယ်သူတွေများလာကြည့်ရလဲသူကခွဲလိုက်ကလေးကကျန်ခဲ့ပြီဒုက္ခတိနဲ့ဒုက္ခတိမရောဒါဆိုရင်ဘယ်တယောက်ကျော်သွားလဲ2ယောက်2ယောက်ရောသွားဘယ်တယောက်ပြန်လဲ7ယောက်အဲ့ဒါ9ဆိုတော့50ပြီးတော့ရူပောက်ကြည့်မယ်ပထမဆန်းတွေတော့ဝေယပုတ်တင်အဲ့ဒါတစ်မျိုးပြီးတော့အတင်ညာသားသုတော်ဝါသားရဲ့ဒါဆိုရင်ပထမဆန်းတွေဝေယပုတ်တင်ဥစ္စာတွေကြည့်မယ်ဘယ်သူညားနိုင်တာလဲဆိုရင်2ရမရဘူးလေအဲ့ဒါဆိုမရောရှော့လေဘယ်ရောက်လဲ9ရောဒါဘယ်နဲ့ကုန်ကြည့်ရလဲ70ပုံနော်အဲ့ဒါဆို9ရောက်ဆိုတော့ဘယ်လောက်လဲ50အတင်ညာသားကဒုက္ခတိအာဟိဒါမဲ့ဟိုသူနဲ့ဒူးနော်ဒီသူကပိစက်ပိစက်သူ့ပြမဒူးဟိုသူကအသုံးမချတဲ့သူကအသုံးကျအောင်လုပ်ပြီးတော့တွေးမှားသွားလို့ဖြစ်သွားတယ်သူဒါသူကတဖို့မှာတယောက်ဆိုတော့တယောက်ပဲသုံးနာဝါသကအ ਨੇ ဆုံးဘသူပဲရောက်ပါလဲအနာဝါသကဆိုအနာဂါမိမဲ့ကိုပြောတာလားဟိုအဲ့ဆိုရင်ဘယ်နှယောက်ရှိတယ်အနာဂါမိဖို့အရဟံမဲ့အရဟံဘယ်နှယောက်၃ယောက်၃ယောက်သောတာဝါဒကမဟာဘယ်ယောက်ရဲ့5ယောက်အရူပကဘယ်ယောက်ရှိလေမရမ်းနဲ့လေတေးဖို့မရအောင်လဲရတယ်ပြီးတော့အရိယပုဂ္ဂိုလ်ရှိအောင်လုပ်ရတယ်ဘယ်ယောက်ရသောတာပတိမဲ့ရမင်းတော်ကဲဆိုဘယ်ယောက်လဲ5ယောက်6ယောက်သောတာပတိမဲ့ခြင်းဒီဘူးရမရအောင်လားရတာဘောရှိရ။ဘယ်ရောက်ဆို?ပေါင်းတော့ရှိရ။ရှိရ။အဲ့ဆိုအဲ့ဆိုဘယ်လောက်လဲ?မဟုတ်လေ?30နဲ့?စုစုပေါင်း120တွေ့ပြပါလို့ပြောရင်ရေးတာလို့ပြောတာ။နှစ်တက်လေးလို့ရေးရင်တော့ပြောတာပေါ့။ဒါ30တဖုံမှာတကယ်တကယ်ရှိတာက12ယောက်ပဲရှိတယ်။သူဘုံအလိုက်ရှိနေတဲ့ပုံကိုယ်တွေကိုတွေ့လိုက်တဲ့အခါမှာ224ယောက်တကယ်တကယ်214ယောက်မဟုတ်ဘူးသူ့ဘုံလည်းကြည့်မယ်ဆိုရင်အများကြီးရှိဖို့ကြည့်ပါလားဒါဆိုရင်ပုံကိုယ်အများဆုံးရနိုင်တဲ့ပုံအမွေအောင်ပါပြောပုံကိုယ်အများဆုံးရနိုင်တဲ့ပုံဘယ်ပုံကပုဂ္ဂိုလ်အများဆုံးရတဲ့ပုဂ္ဂိုလ်ဘုံဘုံလူဘုံရှိပါလေလူဘုံနဲ့ရှိပါလေမိတာပုဂ္ဂိုလ်မိတာလေအရင်တည်းအများဆုံးမိတာမဟုတ်ဘူးခေါင်းမစားလေအရင်တည်းစားရင်မိတာသိတာပေါ့မယ်ဟုတ်တယ်ခေါင်းပုံမိခေါင်းမိတယ်လို့သိပြီသားလောက်တက်လို့သူကမိတာကပေါင်းမိတာပုဂ္ဂိုလ်မိတာအရင်တည်းမိတာမဟုတ်အရင်တည်းအများဆုံးကဘာဒီမှာ90အရင်အတွက်အများဆုံးအဲ့ရင်အတွက်မလို့ဘူးပုံကိုလို့အရင်အတွက်များလာပါဘုံများလို့ဟိုကဘုံနေနေနဲ့ဒါညံစအဲ့အဲ့ပုံကိုလည်းပတ်သက်ပြီးတော့ဘာဖြစ်မလဲသူကစိတ်ဖြစ်တာလေဟုတ်တယ်မလားအဲ့ပုံကိုစိတ်ရဟုတ်မလားပြီးရင်ပါလာမယ်ဘုံစိတ်ရပြီးရင်ဝီကြီးတခုအဲ့ဒါညဥစဉ်စိတ်ပိုင်းမကြည့်လို့တော့သွားမှာနော်မပူနဲ့အခုလာပြီးစိတ်ပိုင်းလူရဲ့စိတ်ပိုင်းကိုတော့ထင်သေးပုံများကလေးလေးမိကြည့်နေပြီကြည့်နေပြီတကယ်တကယ်တော့အာမရဘူးအခုကြည့်လာပြန်စိတ်ပိုင်းစိတ်ပိုင်းနဲ့လွတ်တဲ့ပိုင်းရမရှိဘူးဘာကြောင့်လဲဆိုတော့စိတ်တင်နာနေတည်လောကောတဲ့လောကတစ်ခုလုံးကိုကြောင်းပြန်လွတ်တဲ့ကောင်းလွတ်တာစိတ်ရှိတဲ့ဘဝတွေအခုကြည့်ပုဂ္ဂိုလ်12ယောက်ဦးစင်းတို့စိတ်တွေထက်ကြည့်မယ်ဟုတ်တယ်မလားပုဂ္ဂိုလ်နဲ့စိတ်ကိုတွဲခိုင်းတာအဲဆိုရင်ပုဂ္ဂိုလ်အရင်ပုဂ္ဂိုလ်ပြီးတော့စိတ်စိတ်က80နဲ့5ရှိတယ်ဟုတ်ပြီနော်သူရတာဘွယ်ကိုကိုကြည့်မယ်ဟုတ်ပြီနော်အဲ့ဆိုတော့ပုဂ္ဂိုလ်ပထမဆုံးဆက်လာမှာက1
ဒုက္ခတိအဲ့တော့ဒုက္ခတိပုဂ္ဂိုလ်ကိုသူစဉ်ကြည့်တဲ့အခါမှာဘယ်တော့မှမားနေတဲ့1 2 3 4 5 6မမေ့နဲ့မမေ့နဲ့ကြော်ပြီးဘယ်တော့မှမလုပ်နဲ့သူအခွင့်အရေးကိုကြည့်လိုက်မှဆိုရင်ကျသွားပြီတင်းတင်းသုံးမယ်တားပါလေဆန်သူလည်းဆန်လည်းဆန်တာမဆန်လို့ဆိုရင်သူ့မှာရနိုင်ဆုံးကိုသူစဉ်ကြည့်မယ်ဒါဆန်နေဒါကဆက်ရှိဒါကဆက်နေအလွန်ဆုံးအလွန်ဆုံးဒါမဲ့ရခွင့်ရှိလားဆိုတော့မရှိဘူးကြည့်မယ်အခုတော့သိကြတယ်ဗျပြီးတော့အားဖြင့်ဆက်ပေါ်ဆက်ပေါ်မြေတဲ့မှတ်တာရန်တာမဖြစ်သေးတဲ့၍ဆက်ရှိပါမပြည့်နိုင်ဘူးအဲ့ဆိုရှင်ရောဘယ်သူပဲဖြစ်နေဖြစ်နေဘယ်သူပဲဆိုအပယ်ပဲကြာနေကြာနေဘယ်သုဒ္ဓဝါသမှာနေနေရန်တာမဖြစ်ဘူးဆိုရင်ဆက်ပေါ်ပါပဲဒါသုဒ္ဓဝါသကိုသူကများတာတကယ်ကဘာလို့စကုမခါနာစေမှာကာယအကျင့်အောင်ပါဒါပဲတေချာတော့ဆက်လို့လူကျင်တာပါလေဟာဒီတုတ်ပတ်မဖြစ်ဘူးဘယ်သူမှမဖြစ်ရတယ်အဲ့ဒါကြည့်အဲ့တော့သူဆိုရင်စကုရှိတဲ့တဲ့တော့ဒါဆိုရင် तू ဟာရှေ့သုံးလုံးရှိတယ်အလယ်ရှေ့ကဝိဘောဝိဘက်ဟောတော့ तू ဟာဘယ်ကောင်ကာမသူကတိ तू ဟာဘာဖြစ်လဲဘာပဲဆိုင်တာ तू ဟာဘယ်သူဆိုင်တာအဲ့ဒါဘာပဲရှိရလဲရှိပါရှိရပေါင်းကြည့်လိုက်ဘယ်တော့မှမားစရာဘယ်တော့မှမားစရာဒါကသူ့သင်္ကေတလို့ဆိုနေပြရတယ်အလဲမှာရှိတဲ့အလုံးလေးတွေ3 4 5မှာပါတဲ့အလဲလုံးကပုံမှုပြတယ်ဟုတ်တယ်မလား3ရဲ့အလဲလုံးကကာမပုံပြတယ်4နဲ့5ရဲ့4ရဲ့အလဲလုံးကရူပ5ရဲ့အလဲလုံးကအာရူပဒါလေးဒီနောက်ဆုံးမှရှိတဲ့လုံးကရန်တာဒါဆိုကြံတဲ့အလုံးကရာခွင့်ရှိတယ်ဒါဆိုရင်ဦးဇင်းတို့ဒီဟာရှင်းလုံးဒီဘုံဆိုင်အများပါဘယ်ဒီစားလဲဟိုအောက်ကနေတော့ဘယ်ကြည့်လဲအနာဂံတိအဲ့ဒါကိုဘယ်တော့မှမမြင်နဲ့မမားတော့ဘူးလားဆိုရင်အဲ့ဆိုသွားမယ်နော်အခုတယောက်ပြီးသွားပြီနောက်တယောက်ထပ်လာမယ်ဘယ်လိုလဲသူကဒီသူကဘုံပြောင်းမပြောင်းပြောင်းတယ်ကြောင်းပြီဆိုတာနဲ့ဘုံပြောင်းဆိုတာတတိထောင်းအလဲကစက်ကလုံးတွေပြောင်းနေတယ်ဟုတ်တယ်မလားဒါကြောင့်မမေ့တဲ့လို့ပြောတာသူဘုံပြောင်းရင်ကိုတည်ရတယ်ဒါဆိုရင်သူကတိကဘယ်ဘုံကားလဲဆိုရင်ကာမဘုံကားဆိုတော့သုံးနှက်ပါပဲပြောင်းပါပေါ့ရှစ်ရှစ်ရှစ်မှာနောက်နောက်ဆုံးကနေရွှေမပြစ်ပါဒါကအလင်ကပုံတော့ဒါကရဟန္တာဟုတ်တယ်မလားဒါလေးကိုမှတ်တာဒါဆိုရင်ဒုက္ကတိအာဟိလို့သူပြောလိုက်တဲ့အတွက်တေချာတော့သူအပေပုံကမဟုတ်ဘူးဘယ်လိုဖြစ်ဖြစ်နေပါရမလဲဆက်နေအခုလို့ဆက်နေဘာဖြစ်နေဖြစ်နေရဟန္တာမဖြစ်သေးသေး၍ဆက်ခေါ်ပြီးပြီဒီနေရာမှာကြည့်မယ်ပုံစံကရှစ်ထက်လိုက်ရှစ်ဒါပေမဲ့သူကဒုက္ကတိအာဟိဆိုတော့ဉာဏ်ရှင်သလားမရှင်ဘူးလားရှင်ပြီးပြီမရှင်ဘူးဆိုရင်ဒီလေဒါကဝိဘက်နော်ပေါင်းကြည့်လိုက်မမတင်လို့လားမစရာဟိုကငနိုင်သိပြီးသားပါတိတာဦးကမလို့ချင်ဘူးခဏကြာတိတာရလွယ်တော့မလို့တယ်ဒီတိုင်းသာမလို့ဘယ်တော့မှမွားစရာဘူးဒါပေမဲ့ဘုံနဲ့စိတ်ကိုတော့သိပါစေဘမှာတင်ပြီးသားမလားတင်းနေသုံးဆိုရင်ကာမဒါလေးတော့သိထားမယ်လေအခုဦးဇင်းတို့သူကတိပြီးသွားပြီပြီးတော့ပါလာမယ်တော့ဒွိဟုတ်ကြော်လည်းမကြော်နဲ့ဟုတ်တော့မလားဒွိဆိုတာဘယ်ဘုံမှာရှိလဲဆိုရင်အပယ်ဘုံမှာမရှိဘူးဒါဆိုရင်နောက်ထပ်မရှိနေတာကရူပအရူပမှာလည်းအဲ့ဆိုသူလည်းကာမပဲပေါ့အဲ့ဆိုသူတို့ရည်ကြည့်မယ်သူမှာအခုဆိုစနေပါရှိတယ်အားဖြင့်ဆက်ကနပါရှိတယ်ဘုံဆိုင်က10ပါးဒါပြောစရာမလိုတော့ဘူးနောက်ထပ်ပါလာလေသူ့ဘယ်ဘုံသားလဲကာမဘုံသားဖြစ်တဲ့အတွက်မဟာဝိပယ်ညာနာဒုမီယောလေးပါးလို့ပြောတာဥစ္စာဘယ်ပုဂ္ဂိုလ်မှမသိတော့တိတိကျကျတဲ့တစ်ပါးပဲပြောအောင်သူကတစ်ပါးလေးအခုကလေးပါးလို့ပြောအကောင်လုံးပြောရတယ်အဲ့ဆိုရင်သူမျိုးလဲဘယ်သူနဲ့ဘယ်သူတူတာလဲဒီနေ့ဒီနေ့ဘုသူလေးရန်လုပ်တဲ့ပုဂ္ဂိုလ်တောင်းလို့မဆုံးဘူး။ဗာအစင်းထဲမှာမရှိတဲ့ဘဝရောက်သွားကြည့်အောင်။တူတူပဲခွင်းရင်ဘာမှမရှိဘူး။ဇံမရတာအားကြောင်းပဲ။ခွင်းရင်မရအပေါ်တက်မလာတော့။အဲ့ဆိုရင်ဆိုလို့ဘာကြံလဲဆိုရင်လေး
ဒီအခုပြောနေတာကာမပြောတာနော်တိဟိတ်အဲ့ဒါကာမတိဟိတ်ပုဂ္ဂိုလ်ကာမတိဟိတ်လို့ပြောမှအလေကစကလုံးတိတိကျကျယူလို့ရတယ်ရူပတိဟိတ်အရူပတိဟိတ်ဆိုရင်စကလုံးကအလေကစကလုံးအကုန်ပြောင်းတယ်ဒါကြောင့်မို့အခုကကာမတိဟိတ်ဟုတ်ပြီနော်ကာမတိဟိတ်လို့ပြောတဲ့အတွက်ဦးဇင်းတို့စာကြည့်မယ်အခုတော့စနေတော်တာဗန္နာကိုမကတ်သေးသေး၍စနေလုံးဝမပြုတ်နဲ့ပြီးတော့ယဟန္တာမဖြစ်သေးသေး၍ပုံစံပုံမဲ့ပြီးတော့ဘယ်သူဖြစ်နေဖြစ်နေနာဂတိဟာဘုံဆိုင်ကုသိုလ်ရှိပါပုံသေးဘာပြောလဲဆိုရင်အောက်မှာပြောပြီ तू आ တည်မှာလားယဟန္တာပယောဟုတ်မလားပြီးတော့နောက်ထပ်ဘာချက်သေးလဲလေးစတဲ့ပဲကောင်းတယ်။သူ့မှာကျိုးရှိတယ်လေ၊ရရရှိတယ်လေ။တော့ကျသူ့ကကိုယ်ပိုင်ကညာနာတံပြောလေးပါကသူ့ရဲ့ကိုယ်ပိုင်ပဲ။ဒါပေမဲ့သူ့မှာခံစားပိုင်ခွင့်ရှိတယ်။အဲ့ဒါပါလဲဆိုရင်နောက်ထပ်လေးပါအဲ့ဒါကဝိပယော။ပေါ့တော့မဟာဝိပယရှစ်ပါ။ပေါင်းကြည့်လိုက်ဘယ်လောက်လဲ။50နဲ့ဟာမပေါင်းမမစရာဘူး။ကျို့ပြောနေမယ်ဘာဖြစ်လို့ဝီဘဲမှာအပြည့်ယူတာလဲသူ့ရဲ့ပရိသတ်တွေဝီဘဲတပါးရှိတယ်ပြီးတော့သူခံစားပိုင်မဲ့ရှိတယ်ဟုတ်လားပရိသတ်တွေဝီဘဲကသူခံတာပေါ့လေဒါမဲ့တည်ရဲ့ပုဂ္ဂိုလ်နဲ့ချမ်းသာတာမဟုတ်တာမွေးနေမရှိဘူးလားရှိပါရှင်ညံမွေးပြီးလောက်ခဲ့တဲ့ကံနဲ့ကံကောင်းပြီးမွေးလာတဲ့လူလေတူမမတူတာအဲ့ဒါကြောင့်သူကဘယ်နှပါးလဲဆိုရင်10ပါးစလုံးရှိပါတယ်ဘယ်လိုစားလဲတည်ရဲ့အဲ့ဆိုရင်50တန်းကဒါဆိုရင်45ပဲပြောရဆိုရင်ဇန်ရလားအဲ့ဆိုရင်ဇန်ရဆိုတဲ့စကလုံးကိုဦးဇင်းတို့ကြည့်မယ်ဇန်ရလို့ပြောလိုက်ရင်ကိုပေါ်လာတယ်ဇန်တော့ဗာအဲကောဒါဆိုရင်ကိုကကိုတို့လည်းရှိတယ်ကရိယာလည်းရှိတယ်ကိုတို့ဆိုရင်ဘယ်ကြည့်လဲဆိုရင်အနာဂံကြည့်ကရိယာဆိုရင်ယန္တာရပြီတေမာတိအနာဂံကြည့်ကကိုတို့ယန္တာကဒီလိုလည်းဥစဉ်ပြောရတော့သူဇံရအဲ့ဆိုရင်ဘယ်နှပါးထပ်ထပ်လဲဇံရဆိုရင်ပါတယ်ကုသိုလ်ဘာဖြစ်လို့သူကဇံရဖြစ်နေလို့ကုသိုလ်ဇံရမှတ်တည်ရလေကိုကဇံလေကုသိုလ်ကတိဟိတ်ပေါ့မယ်တော့မာမာလာမာဘူးပြီပြီကာမဘုံမှာပြဲဒါဆိုရင်ဘာကြလဲဆိုရင်တောတာပန်သကားရကံအနာကံယန္တအဲ့ဒါတော့ဘုန်းလုံးလုံးသွားပါဗျာခဏကြာချော်ချဲ့ပြီးတော့မလုပ်တဲ့အားပြေးသွားရင်ဦးစင်းတင်တာမပါပါဘူးဆိုပြေးပြီးစရာဟုတ်တော့မလားတရားပါဒါဆိုရင်တတိထားရမယ်ကိုသူ့မှာသင်္ကေတရှိပြီလားဦးစင်းတော့သင်္ကေတမှတ်မှတ်မယ်အလဲဆိုရင်ဘောဟုတ်မလားအဆုံးဆိုရင်ယန္တခဏကြာဘယ်အဆုံးဘယ်အလဲတွေးနေမှာသင်တဲ့လူတွေးနေမှာနော်ပြီးတော့ဇန်ဆိုရင်ကိုပေါ့မလားဘယ်တိအနာဂတ်လေးဆိုရင်ကုသိုလ်ဉာဏ်တာလေးဆိုရင်ပြေဆန်တော့လာပြီပြတော့ဖြတ်သောတာပတ္တိမေပုဂ္ဂိုလ်ပဲပါဘယ်တဲ့လဲ12ချက်ကလို့ပြတာ12ချက်က4တဲ့ဒါကဒိဋ္ဌိကရတံပယော4ပါဒါကဝိသေသစာကိုပိုင်အဲ့ဒါလက်ထားပြသောတာပန်ဖြစ်ပြီဆိုတော့ဘာပဲဆိုရောတာကိုကြည့်ရတယ်ဒါသိတာမှာကရှော့လို့ရတယ်ဒါမသိရင်ရှော့လို့ပြဒါမိမ့်မယ်ဒါသင်္ကေတစစ်စစ်ပဲပြီးတော့သက္ကရကံကပြောင်းလဲမှုမရှိဘူးသက္ကရကံသောတာပန်နဲ့အတူတူပဲပြီးတော့နာဂံဘာပြောင်းလဲဆိုရင်နေဒေါသနေပြီးတော့ယန္တာယန္တာအကုန်ပဲတာမဟုတ်ဘူးရှေ့ကပဲပြီးသားတော့မပဲဘူးဟောတော့မလားသူပါပဲလေ၄၁ပဲပေါင်းကြည့်လိုက်၁၂ရှိတယ်သူ၄ကဝိပယောဒါကဟုတ်တယ်ဆန်ရှောင်ပြီးတော့အကုန်ပဲသွားမလို့ねသူမှရှိတာပဲပဲဒီကတော့ပြော၄ပါပြီးတော့ဟုတ်တယ်ဆန်တပါအဲ့ဆိုရင်ပုံမှန်ကြက်တို့ထည့်ကြည့်လို့ရတယ်ဒီသင်္ကေတောက်ပဲဦးဇင်းကမှတ်တာအဲ့တင်းနှင်းသုံးလေးကိုကြည့်တဲ့နေရာမှာဒီသင်္ကေတမသိဦးဇင်းဘာထည့်ရမလဲဆိုတာအသိဘူးသူပြောတဲ့အတိုင်းလုပ်တာဇန်ရဆိုရင်ဇန်ရကိုယူလိုက်သောတာပန်ဆိုသောတာပန်ကိုယူလိုက်ဟုတ်ပြီနော်အဲ့ဆိုရင်ခုဦးဇင်းတို့သောတာပန်ကိုစတယ်တော်တာပန်ကိုစမယ်ဆိုတော့ဥစ္စာတို့ပြောင်းလဲလေးရှိတယ်ဗျာအခုနံပါတ်
ထူပါဘူးငါသောတာပတိမေပုဂ္ဂိုလ်အဲ့ဆိုရင်တေထဲမှာဦးဇေလိုကြည့်မယ်ဘယ်လိုရမလဲဆိုရင်ပယ်ထားတာကြည့်တာဘယ်နှမပယ်ထားလဲငါဘာပယ်ထားဘယ်နှမကြံပါလဲခေါင်းပါခေါင်းပါလို့သိရမှာပါလဲဆိုတာထုတ်ရရေးပြဒီမှာမို့လို့အမြင်နဲ့ပြောတာပြီးတော့စက်ခွန်ပဲရန်တာမဖြစ်မချင်းမစင်းစားနဲ့ပြီးတော့ဘုံဆိုင်ရှေပြီးတော့သူကဘယ်ပုံမှာလဲကာမဘုံကာမပဲတော့မလွဲစေတော့ကာမဘုံကအလယ်ကရှေ့ကိုယူလို့ရမှာဒါဆိုရင်ဘယ်လိုရမလဲအလယ်ကရှေ့ပဲဒါပြီးတော့ပြီးသူတို့ပဲတွေ့လဲကာမတွေ့သူကတော့ပတ်တိပဲဆိုတော့ထက်လာမှာကာမဘယ်လိုရတာလဲ40ဟုတ်တယ်။တရားပေါင်း46 40နော်။ဟုတ်ပြီ40။သူရကိုယ်ပိုင်ကဘုနာမတိမဲ့တပါပေါင်းတော့အဲ့ဒါရလားမရလား။ရလား။ဇန်ရလား။ရလား။တောတာပတိမဲ့ရလားမရလား။မေးစရာမလိုဘူးလေ။တောတာပတိမဲ့ကြောင့်ပြောနေတာအကြီးကို။ရမရလားဆိုတာမရ။ဘာကြောင့်လဲသူကနက်ပေါ်မလာသေးဘူးလေ။လေးနဲ့ကနက်ပေါ်နေပြီလား။မပေါ်ဘူးလေ။ဥစ္စာဖျက်ချသွားတာကာမနဲ့လောဘဒေါသမောင်းပေးတယ်အဲ့ဒါဇံမရအဲ့ဆိုဇံရပေါင်းမယ်ဒီမှာ၄နဲ့၅ဆိုကိုယ်ပဲရှိရတယ်ကုသိုလ်လားကရိယာလားကုသိုလ်အဲ့ဆိုကုသိုလ်ကိုပါဖျက်ချက်ပေါင်းတော့40တခါတခါတူတူပဲဒီမှာခဏတူတူတခါတခါပယ်တာရှိဘူးဒါဆိုနာခံဆိုရင်ပြောင်းပြီဗာဖြစ်လာမလဲငါပြောင်းတော့ဟုတ်ပြီငါပြောင်းလားမပြောင်းတော့ဒါပေကနတ်ကပြောင်းမလားလောက်ရှိသွားတယ်နှလုံးတော့38ဒီတိပြောင်းလားပြောင်းပါလေမပြောင်းတော့ဒီတိကတော့တိပဲပါတိလဲအနာကံဒီမမားစင်းနဲ့အဲ့ဆိုရင်40ပြောင်းတာတော့လောက်ရှိမလဲ39 39 9ဟုတ်ပြီဒါရလားမရလားမရမရအဲ့ဆိုရင်ရဆိုရင်ထဲဘာဖြစ်လာမလဲ28ဘာပြောရှင်နေလားလွယ်လာခက်လားလွယ်လာခက်လားအဲ့လိုပြောတော့မှာတကယ်ကကိုသိပြီးသားပဲဗျဒီမဲ့ဒီသင်္ကေတမှတ်ပါဒီသင်္ကေတမှတ်မိတာတော့မှာပဲဒါဒီသင်္ကေတပဲဒီထက်အောင်ဆိုလို့ထုတ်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 သွားတာရတာဆိုရင်ပြူလာမယ်လေရှင်းရှင်းလေးရဲ့ဒါရှိသေးလားဒါမှဒါမှဖြစ်လာတယ်ဒါမှဖြစ်လာတယ်ကရိယာကရိယာဆုံးရပါတော့ကိုယ်ရှေ့မှပြီလို့မရဘူးတောင်းပြောင်းလာဘုံလေးပြောင်းလို့မရဘူးဒါမှဒီမှဆိုရင်မဖြစ်လာတယ်ဇန်တာဆိုတော့အရတန်မဲဟောရမလားတမဟုတ်အရတတ်ဖို့မဲပဲဖြစ်ဖြစ်ကိုယ်ပဲဖြစ်ဖြစ်ကိစ္စမရှိဘူးပြီးရင်ရာမရအဲ့မှာကုသိုလ်နဲ့ကရိယာပြောင်းသွားတာဗျာကြည့်ပြီလားရပြီလားသင်တာလားတကယ်သိတာလားတကယ်ပြီးတော့မပြည့်ရတော့တကယ်ပြောဒီတိုင်းသာခြာရေးမမားစရာဘာဒါမှဒီသင်္ကေတမမေ့နဲ့သင်္ကေတလူကြီးထားမှန်းသိဘူးမှန်ပါ့ဗျာဘယ်လိုဦးစိတော့သောင်းလေးငါဆိုတဲ့စကလုံးမှာသုံးလုံးတွဲလေးရှိတယ်ရှေးရှေးရှေးပြီးတော့ငါငါငါလေးလေးလေးအလယ်ဒီဘောအဆုံးဒီကျမ်းသာဒါမဲ့၃မှာရှိတဲ့ရှစ်ဆိုတာဘောဆာအဆိုရင်၄နဲ့၅မှာရှိ၄နဲ့၅မှာနောက်မှာရှိတဲ့၉အဲ့ဒါကဇန်ယာနောက်မှာရှိတဲ့၉ကယန္တာရှေ့မှာရှိတဲ့၉ကပုထုဇဉ်မှသိနာခံဒါဇန်တွေပြီးပြီလေပြီးရင်သောတာပတိမဲဆိုရင်ဒိဋ္ဌိကရတံပြုတ်၄နဲ့ဝိသေကစာဖယ်လိုက်အနာအတ္တကရကမှာဖယ်စရာမရှိဘူးအနာကဆိုတော့ထက်သောတာနှစ်ပါးဖတ်ပဲယန္တာဆိုရင်ဒိဋ္ဌိကရဝိယော၄ပါးနဲ့ဥပ္ပစာဖယ်လိုက်ဟောဖရမနာယန္တာမဖြစ်မခြင်းကာမဘုံသာဆိုရင်ဟာဒီလိုဗတ်မထည့်နဲ့အကြံနဲ့ဘုံစဉ်တော့ထပ်တမျိုးလာပါအခုကာမပြီးသွားပြီဘာကျဲဆိုရင်ရူပวิธีไปวิธีไปฮะอะพุรูปะล่ะพี่รูปะส่วนรูปะบ่รูปะรูปะแม้นซะมั้ยติยะซะมั้ย
တွေးရှိလားမရှိဘူးတီးခေကစမယ်အဲ့ဆိုတော့ဖြစ်တာများသွားရွယ်ပုံပါပါဟမ်ရူပဆိုရင်ဇန်ရမရပြောစရာလိုသေးလားလိုတော့ဘူးဗျာ1 2 3 4 5 6အဲ့ဒီမှာရူပအရူပမဲကုတ်လို့ပြောပြီးဆိုတော့ခေါင်းထဲမှာထည့်ရမှာတစ်ထက်က1 8 9မရှိဘူးဘုဒ္ဓဇင်ဖြစ်ဖြစ်သောတာပန်ဖြစ်ဖြစ်ဘာဖြစ်ဖြစ်ဒေါသမရှိဘူးသူကဘာနဲ့နေလို့လဲမေတ္တာပြည့်နေလို့မေတ္တာရှိတဲ့ပုဂ္ဂိုလ်မှာဒေါသမရှိဘူးတဲ့အဲ့ဒါရူပရဲ့သင်္ကေတပဲအဲ့ဆိုရင်1ကိုပယ်ထားပါချိန်မီပဲထားမယ်ပြီးတော့တပြီးရင်နှစ်လာတယ်နှစ်မှာဦးဇင်းတို့ကာနာဇေဝမာယာရှိဦးပြအဲ့ဒါစကုနဲ့တော့တော့ရှိတယ်အဲ့ဒါဦးဇင်းတို့ဝတ္ထုသင်္ကဟမှာလေကာမဘုံသားဆိုဝတ္ထု6ပါးစလုံးရူပဘုံသားဆိုရင်စကုသောတာဟာရိယဟောရမလားဒါတွေဦးဇင်းတို့ပကင်းမမှာတည်ပြီးသားမလို့ဒီမှာရူပမှာဆိုရင်တဲ့တဲ့ကနှစ်ကိုပဲနှစ်နှစ်ထဲကဆိုရင်ကာနာစေဝါကာယကိုပဲရပြီအဲ့ဆိုရင်အလဲကြောင်းသွားပြီနော်ခုနကကာမပြောတဲ့အတွက်သုံးထဲကအလဲကိုယူတယ်အခုရူပပြောတဲ့အတွက်ဒီထဲကအလဲကိုယူမယ်ပြီးပြီအဲ့လိုစလို့စမ်းပြီးတိပုပ်ပုပ်ဇန်ရမင်းပြောစရာမလိုတဲ့အပါမှာအဲ့ဆိုရင်အောက်ကတဲ့က30ပြီးတော့အောက်ထဲကဆုံးဖြစ်စီဘယ်မှာပဲလား6ပါး6ခုထပ်ပါးပဲ6ပါး6ပါးရမ်းတာမဖြစ်မခြင်းဆိုရင်ဘောက်လဲ7ပါး7ပါးဒီမှာပုံဆိုင်7ပါးပုံနဲ့ဆိုင်သေးလားရမ်းတာပုံဒါဒါမဒါဒါကိစ္စမရှိဘူးသူကဘယ်ပုံလဲတက်သွားပြီအဲ့ဆိုရင်ပုံဆိုင်7ပါးပြီးတော့4သူကပေပေါ်လာဆိုရင်ပြောစရာမလိုဘူး4ပါ4ပါ5ပါပါဟုတ်ကဲ့5ပါဟုတ်လားဒါကဝိဘက်နော်ဇန်ရမရပြောစရာလို့လားအဲ့ဒါဆိုရင်6ပြန်ထဲကိုကပါလဲဇန်ရဇန်ရဒီမဲ့ဒီဆိုတော့ကုသိုလ်လားကိရိယာလားကုသိုလ်ကုသိုလ်ပေါင်းကြည့်လိုက်သင်္ကေတ40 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 40အဲ့ဆိုရင်ဗာလေးပဲထူတာ။ဉာဏ်နာမထူတော့တာ။အဲ့ဒီဒီတလုံးတစ်ခုပဲရတိဟိတော့များတာတိဟိပဲရှိတယ်။တိဟိရရင်ခေကရသိပြီလားမလား။သောတာပန်သာကရမြနာမြဉာဏ်အဲ့ဒါမှမသိလို့မရဘူးလေ။ဟိုခမ်းမလဲတဲ့ဒီခမ်းမလဲတဲ့ဘယ်တတ်နိုင်လဲဗျ။ကြားပြီးသားမလား။ Finish. Done. ပြီးပြီလေ။ကာမကိုတကယ်ကျင့်ရပြီ။ရလား။ကျင့်လားလေ။ဟုတ်ပါ။ရ။ရပြီရကြအောင်လို့မဆောင်နဲ့ဗျတကယ်ပြောတော့နောက်ထပ်လည်းမေ့ဖို့မလွယ်ဘူးလေရလားမရလားကြည့်လိုက်ဒီဒါကတင်းမှာဘာဖြစ်လို့ဒေါသပဲလဲဆိုရင်သူ့ဘုံမှာကဒေါသမရှိတော့ဟောရမလားဒါကြောင့်30ပဲရတယ်ပြီးတော့7ဘာကြောက်လဲဆိုရင်ကြည့်မယ်ကာနာဇေဝကာယကဘယ်နှပါလဲ6ပါ6ပါသူကဘာလဲတင်းဖိဆိုရင်နောက်ထပ်တစ်ဘာထပ်ပြန်မှာပေါ့ဟာဒီတော့ကပဲလဲတော့7တောင်းလဲမို့မရှိဘူးဟုတ်ပြီတောင်းဒါကပါလဲဆိုတော့ကုသိုလ်သူ့မှာကုသိုလ်ဖြစ်ကမရှိဘူးလားရှိတာပေါ့အဲ့ဒါကုသိုလ်ဒါမဲ့နောက်ထပ်အလဲပြီးတော့အစောအလဲဖက်စရာရှိလားသူကရူပဘုံသားလေမလုံဘူးလေသူကပါလဲတိရလို့လားမလုံဘူးလေအဲ့ဒါနောက်ကလိုက်တဲ့နေရာမှာနောက်ကဟာလူကိုမလုံတာအခုဦးဇင်းတို့ရူပဝိမဲ့၅ပါးကိုယူလိုက်တယ်ဒါသူ့ဘုံမို့အဲ့ဒီမှာခွဲပြီးမင်းတို့ပြင်ထားပြပထမဇန်ဒုတိယဇန်တတိယဇန်ဆိုတော့ဒီ၅ပါး၅ပါးစလုံးမြင်ရတော့နော်ပြင်ထားပထမဇန်တို့တခုပဲယူဒါပေမဲ့ကုသိုလ်ကရှော့စရာမရှိဘူးအဲ့ဒါလည်းနားလည်အောင်ဟိုအောက်ကကာမပုံသားနာမှာကုသိုလ်ကိုပါစလုံးရတဲ့ကိစ္စသူ့ပုံကကုသိုလ်ကကိုပါစလုံးရမှာဒါကိုရှော့ပါလေဆိုရင်ဝိဘဲတဲ့ကရှော့ရမှာပထမဇန်ဆိုရင်ပထမဇန်တခုပဲယူဒုတိယဇန်ဆိုဒုတိယဇန်တခုပဲယူအဲ့ဆိုရင်၅မှတ်တိတည့်
အဲ့ဒါတော့ပြောင်းလဲရှိတယ်ဒါလေးတော့နားလည်ရတယ်ဗျလို့မို့ဆိုရင်တော့ပဲဟုတ်တယ်မလားအကုန်လုံးတော့မရဘူးလေအဲ့ဆိုရင်ရူပဘောပြီးသွားပြီသောတာပန်ဆိုရင်ဘယ်ကစပြောင်းမလဲဆိုရင်တေကစပြောင်းနှစ်ပြောင်းစရာမရှိသုံးပြောင်းစရာမရှိလေးပြောင်းစရာမရှိငါးပြောင်းစရာမရှိတေမှာတခုအမ6မှာတခုဖတ်တိုးတယ်ဘာကြောင့်လဲဆိုတော့အရိယာဘောပေါ့ဟုတ်ပြီနော်ပြီးတော့အနာဂံဆိုရင်နှစ်မှာထူသေးလားမထူဘူးအဲ့ဒါဘယ်နှပါးပဲကြာတယ်ငါးပါးဟာငါးပါးပဲနှစ်ကြောင်းစရာမရှိသုံးကြောင်းစရာမရှိလေးကြောင်းစရာမရှိငါးရောကြောင်းစရာမရှိငါးလေးနှစ်ကလူလူပဲထားလိုက်တော့သူကဘဲဘုတ်ဆိုဒီမှာဆိုရင်အနာဂါဘီမဲဒါဆိုရန်တာဆိုရင်ကြောင်းပြီတင်မလောဘရှိနေကြတော့ပြစ်တို့အဲ့ဒါစနေဟုတ်တယ်မလားသုံးဆိုရင်ရှင်းနေတော့ကြောင်းနေခရိယာတော့ပြီးတော့လေးနဲ့ငါးပါလဲသူကခရိယာကြောင်းနေဒါပဲလွယ်တော့ပြီးပြီလွယ်တော့မလွယ်နဲ့ဗျပြီးပြီလို့သာဦးစင်ပြောတာအဲ့ဒါဒီလူကြီးစိတ်မချအောင်ကြည့်ရတာဘယ်တော့ပိတ်ကလပ်ပိတ်ကလပ်ကြည့်နားလွယ်လို့မဟုတ်ပါဘူးညာအိတ်ချင်လို့ပါဆင်အဲ့ဆင်နောက်ထပ်ပါလဲဆိုတော့အာရူပညာအာရူပဆိုရင်ပရိဒါထားပြီးတော့ပြောအာရူပဆိုရင်အပေါ်တက်လေနဲလေဟုတ်တယ်မလားအောက်ကဆိုရင်ညာတယ်အဲ့ဆိုကြည့်မယ်အာရူပဘုံမှာဘာပဲပြောပြောသူကနှစ်ကတော့မရှိဘူးဟာလေဒေါသမရှိဘူးကြည့်မယ်ပါလိုက်ရှိပါလေမနောဒေါရတလုံးနဲ့ရှိရတော့အဲ့ဒါတော့မမေ့နဲ့မနောဒေါရတလုံးနဲ့ရှိတယ်အာရုပအတွက်အဲ့တလုံးနဲ့အဲ့ပုံသေးဘာသူဖြစ်ဖြစ်မနောဒေါရကကရိယာလေဥစ္စေမှာလည်းကရိယာဖြစ်တာပဲထူးထူးခြားခြားရဟန္တာဖြစ်ခွင့်နဲ့ပေးထားတယ်ရဟန္တာဖြစ်အောင်လုပ်တာတော်တော်ဆိုးတယ်ပင်စဒေါရကမနောဒေါရဥစ္စေမှာရှိတယ်အဲ့ဒါကရိယာလေဘာမှမပုံလို့မရဖြစ်တယ်ပြီးတော့သုံးချက်မှာဥစ္စေကဘုံဆိုင်ရှိရှိပဲပြီးတော့လေးချက်ကဘတ်တော်မှာမကြည့်နဲ့လေသူမှမရှိဘူးသူကအောက်ဘုံပဲတော့မှမဝင်စားတာအဲ့ဆိုသူမှဒီမှာငါဘောလေးလေးပါလေးလေးလေးဒါကသူ့ဘောဘုံဆိုတဲ့အတိုင်းတစ်ဆိုရင်တစ်ပဲယူနှစ်ဆိုရင်နှစ်ပဲယူအဲ့ဆိုရင်ဒီကတစ်ဒီကတစ်ဒီကတစ်အဲ့လိုမျိုးသူကအပေါ်တက်ပဲဆိုရင်အောက်ကားဆိုရင်ညာတယ်အပေါ်ဆိုရင်နေဆိုပါဆိုအာကာသနဲ့စာရနာဘုံသားဆိုရင်ဝိဘက်ကတော့တစ်ပဲဒါမဲ့ကုသိုလ်ကတော့လေးရဟုတ်ရမလားဘာကြောင့်သူကအပေါ်တက်မှာ哦ဒီတိုင်းပဲဝိညာဉ်ရေးစားရတာဆိုရင်ဝိဘက်ကတစ်ပဲဒါမဲ့ဒါမှဖြစ်လာတယ်တော့ဖြစ်လာအောက်ကိုမစင်ဘူးအဲ့ဒါဆိုသူတွေ့တာဘယ်မှလားတွေ့ပြီစရာမသေးလားဘလို့လုံးမျက်စိနဲ့ညောင်းနေပြီဟုတ်လားပြီးပြီလေအဲ့ဆိုရင်30တဲ့ပုံမှာရှိတဲ့ပုံကိုယ်ကိုဦးစင်ပြောရတယ်ပုံပြောရင်ပုံလွယ်သေးတယ်ပုံကပါဆိုပုပ်ကိုအားလုံးရောနေတာလေဟုတ်တယ်မလားအဲ့ဆိုရင်ကိုကစိတ်ရအခုကပါလဲပုံစိတ်ရပုံကပုံလာမယ်တည်းနံပါတ်1ကိုနေတဲ့ပုံကြီးပြောကြည့်ပဲပုံနဲ့ဆောင်းတယ်ရလေကဲလာလာမယ်အပယ်ပုံမပြပါပြပြ1 2 3 4 5 6ဒီပုံနဲ့တော့မယ်အပယ်ဆိုတာနဲ့တမနဲ့လပ်ပါမနဲ့ပါလဲစနေနေ့ကသူမှဘာမရှိရလဲရမ်းတာမရှိဘူးပြီးတော့သောပြီးပြီအဲပုံပုံနဲ့ပုံကတူတူပဲဗျကျောင်းလည်းမို့မရှိဘူးအဲ့ဆိုရင်သူတက်မယ်ပေါ့ပေါင်းမှလားပွဲမှလားကာသူပဲလေကာမသူပဲလေကာသူမနဲ့ပုံနဲ့ခုနှစ်ပုံအဲ့ဆိုရင်ဆက်ကြည့်မယ်ကာမသူကလေးခုနှစ်ပုံမှရနိုင်တဲ့စိတ်ကိုကြည့်ပါပဲမရဆိုရင်အလေကနှလုံးညာဘူးမေဘဝိဘက်ဘာလို့သူ့ဘုံမှာမဟုတ်လားဒါပေမဲ့သူ့မှာစိတ်ပြည့်ခွင့်ရှိတယ်ရူပကုသိုလ်အရူပကုသိုလ်ရူပကရိယာအရူပကရိယာအဲ့ဆိုရင်89မှာကိုဘာနှလုံး60 60လွယ်လားဟောရမလားရမယ်နော်အဲ့တော့ဥစ္စာညံစမ်းလေးရှိသေးတယ်ပါလိမ့်မယ်ပြီးတော့ပါလာမယ်ရူပါဘုရားတအားဟုတ်လဲကဒေါ်လာချင်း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 ဒ
你这样，你刚才说过吗？好，说过闽南的电影，我被一边了，我讲今天呢，他这里超八百天了嘛，你干嘛？我可没丢的，我丢哪个？人家不修的，是的，但是我不丢的。哎，说湖南那边的天嘛，人家都不修的，说吧说，第一不出人呢，把这个东西丢掉，哎，人家没得得的。没得念嘛，这里头差的啊，乱得多，乱得多。那所以，我有阵多，伽马、地黑，有阵表没？那所以，伽地，伽马地也三西没西西，给咱们就八万表音，台北，西没西表嘛，票没丢过喏，八万表所以，台北啊嘞，阿拉边他边没丢没空啊，那所以，得呢到里嘛巧。第，三十八嘞，三十八，那个，三公，总共共三十五系列，比如多少个万的股系列，好点么啦？他，干嘛对？比多少老嘞？老嘞？那嘛，多少年了？多少年？雷神嘞？啊，哎，那嘛多少 ？V T C， 好点么啦？V T M C， 比如 Z C， 变它，变它，变它，没得的。哎，说 V T C 路地震的时候，说 V T 上买家了吗？买家不说，咱们家的天眼 V 八五，跳出来，把 V 八票买来。买 V 八？十八五，十八五。哎，老了八的，都没让我这地震了。都往没得那个维体水果没得的，第一不如前面批评嘛，那我跟你说，我不买这股票了。都没得那维体水果没得的，维体毛水果没得的，维体毛水果，八的，哪一位？十八，但是少水果，少没丢的，六六零，起码不丢的，但少毛的，一点毛不丢的，啊，这个我们六六零，买多少油？多少几来的？得地价，得地价，买多少？干嘛的一个个没得苗的，晓得呀？那都是我，那个胡娟比咱们大，天下无苗的，也比咱们大。大年三百，哎，把三万八的，不都得那过着？哎，那老干了，太白呀！哎，每个每门哈里木路，一笔他那边，哎，那分你了没？那是可比咱们大，维体嘛不是喽？那把这维体奥数。把那把那收银，平常多少呢？多少啊？他啊，金收没？好了没呢？不是啊，金收回来没？那把的 V T， 哎嘛收银，平常呢？没拿，没拿嘛收银，那苦阿笨呐，没拿说收了不要了嘛，低了他。好了嘛，家里喏，今天苦是多，见面呀没？今天苦嘛，发现了的，说呢，知道别到哪去的，比如阿根廷搞不稳些的，那都要等你来呗。毕竟，你那苦叫皮拉马嘎，把那声音，什么呢？嗦欧嗦，空敲啊，里哆内得，哎嘛，对的，是的，大家有声能明白。第一嗦对皮的，就是包谷，包谷三秒是的。啊，你包谷要把什么声音？谁对皮的？那不帮了包谷谁呀？好了不啦？哎，包谷干嘛的声音？包嘛呢？啊，是包嘞，包是呀，一笔，打嘞，要么丢，没要不算好，没要了蛮包，好嘛，差一笔啊，咱们这个啊，乱造新造，地铁不路，没要了，没修补，哎，那个关键呀，你嘛，平常多少个钱？对不起，啊，可能是啊，关键啊，里五六二的二个压抑。比嘛不好，我比嘛是呢，干嘛耶？阿本来跳多嘛哩，这种是鱼啊，多鱼嘛啦，这种是虾鱼嘛啦。哎，好比哎，所以，古迪森巴拉，那生呢，里耶里嘛，皮苏呢，杜里亚森，三米五几个，罗古索，皮苏奥米南加瓦西贡的里。阿弥陀佛。